5.92 Energy transformation and energy transfer are Okay, 6.1 pump for energy. Energy energy and energy changes are involved in all sorts of activities.

energy ရ mm ဲ့ပုံစံတွေဘယ်လိုရှိတလဲဆိုတာအဲ့ဒီမှာ energy ပုံစံတွေပါလာလိမ့်မယ်အဲ့ဒါကိုအခုကြည့်မှာကြည့်အောင် at the start of a race you are still no stationary waiting for the starter pistol အတော့မဟုတ်တော့မင်း race တစ်ခုကိုစမယ်ဆိုလို့ရှိရင် starter pistol ဆိုတာမင်းကိုစပြီးထွက်ဖို့အတွက်အချက်ပေးတဲ့ pistol တံကိုမင်းနားထောင်ရမှာစောင့်ရမှာ energy is stored in your toned up muscle အဲ့တော့ မေးရခန္ဓာကိုယ်မှာစပြီးတော့တာထွက်ဖို့အတွက်ပါလုပ်လဲ energy ကို store စပြီးလှုပ်ထားပြီအစင်းနဲ့ပြင်ထားပြီ energy ကိုအဲ့ဒါကိုပြောချင်တယ် ready to be release ပြီးရင်တွတ်လိုက်တာနဲ့ wall ဆိုထွက်ပြေးရတော့မယ်အဲ့ဒါကိုပြောချင်တယ်เนาะအဲ့လို let ထောက်ပြီးတော့ energy ကို store လှုပ်ထားပြီးတော့ပြေးဖို့အစင်းနဲ့လှုပ်နေတာအဲ့ဒါက storic energy ဖြစ်ပါတယ်เนาะပြီးတော့မှ release လုံးမှာ release လုံးပြီဆိုတော့စပြေးပြီပေါ့ as you stated of the energy from your mass of gas you move เมีย ખા นาကိုက energy muscle energy တွေကဘာလို့လဲ moving အတွက်မဲစပြီးတော့စတွန်းရပါဘီ if you are running it, a the marathon you will need to the make use of the energy in long term stored mm hmm. in the fatty tissue of your body ဒါပေမဲ့ marathon มาจ้ะတော့ sprinter ပြေးသလိုမျိုး sprint ပြေးသလိုမျိုးบ่ဖြစ်လေตาโตပြေးသလိုမျိုးမဟုတ်ဘူး marathon มาจ้ะတော့เมีย fatty acid ဆိုတာ ခြေခနာကုန်းတွေမှာ fatty acid ဆိုပြီးတော့ energy အပိုတွေတူလောင်ထားတာရှိတယ်။မစားထားတောက်ထားတဲ့ဥစ္စာတွေအဲ energy တွေကိုနော် site tissue တွေကနေမထုတ်ထားလဲ။တိင်းထားပြီတယ်။အဲ့ဒီဥစ္စာတွေကိုပြန်ပြီးတော့ထုတ်သုံးဖို့လိုတယ်။မာရသွန်မှာကြတော့ဘာဖြစ်လို့လဲဆိုတော့ तू က long race 90ရို့ကီလိုမီတာ20ရို့အဲ့လိုပြေးရတာဟုတ်။အဲ့တော့အဲ့ဒါ long race ဖြစ်သွားပြီ။အဲ့ဒါကျတော့ तू ကပြန်ညှက်ပြီးပြန်သုံးဖို့အတွက်ခန္ဓာကိုယ်တွေရရှိတဲ့တိင်းထားတဲ့ energy တွေကိုထုတ်တုံးဖို့လိုပြီတဲ့နော်တာတိုပြေးတာကြတော့အဲ့ဒီកောင်တွေထုတ်တုံးဖို့တိတ်မလို့ကြွက်သားထဲမှာရှိတဲ့ energy ကိုပဲအပြည့်အဝသုံးပြလိုက်ဖို့လိုတယ်မီတာ10လောက်ပြေးတယ်မီတာ90လောက်ပြေးရအောင်မာဆာမှာရှိတဲ့ energy ကိုပဲထုတ်ပြီးတော့ချက်ချင်းပြေးပြလိုက်လို့ရတယ်အတွင်းလေးอ่ะ energy ကိုချက်ချင်းပြထုတ်စရာမလိုတည်ဦးဒါပေမဲ့အဝေးပြ့မဲ့ဆိုလိုပြီအဲ့ဒါပြောတာ The energy changes that involve, uh, as shown in Figure six point two, your muscles store a chemical energy. The energy is stored by chemical in your muscles, ready to be released at a moment's notice. Your muscles start you moving, and as you then have kinetic energy, running make you hot. This tells us that the sum of the energy released in your muscle is waste as thermal heat energy. residence became use of kinetic energy fitness training helps the people to reduce thick weight အဲ့တော့ဒါပြောနေတာလေသူပြောတဲ့အဥ္စာသူပြောတဲ့အဥ္စာကအဲ့ဒါဟာပြောတာလို့မှတ်ထားပါ energy ကဖန်နာကိုထဲမှာတူလောင်လိုက်ရင်ဆက်စားဥချင်းတူလောင်ရင်ဘာလို့ခေါ်လဲဆိုတော့ energy ဒီ chemical နည်းနဲ့တူလောင်တာဖြစ်ပါတယ်ဟုတ်ပြီနော်ခန္ဓာကိုယ်ထဲမှာတူလောင်တာကိုဘာလို့သတ်မှတ်လဲ chemical energy ခန္ဓာကိုယ်မှာတူလောင်တာပဲဖြစ်ဖြစ် battery မှာ storage လုပ်တာပဲဖြစ်ဖြစ်အဲ့ဒါဒီအလုံးအား chemical အနေနဲ့ energy ကိုတူလောင်တာဗာ chemical energy လို့ခေါ်ဗျအဲ့ဒီ chemical energy ကို muscle ကထုတ်တုံးပြီးတော့ moving လောက်တာ ਨੇ kinetic energy ဆိုတော့ moving energy movement energy ပြတ်သွားပါဗျ kinetic ဆိုတာရွှေ့ရှားခြင်းလို့ပြောတာပါအဲ့တော့ kinetic energy အဖြစ်ပြောင်းပေးလိုက်တယ် chemical energy ကို kinetic energy ပြောင်းတယ်ပြောင်းတဲ့အချိန်မှာသုံးသမြ chemical energy အကုန်လုံးဒီ kinetic မပြောင်းပါဘူးခန္ဓာကိုယ်ကပြေးပြီဆိုလို့ရှိရင်ပူလာပါတယ်ပူလာတဲ့အတွေ့ဘာဘာထွက်လာလဲချွေးဘာထွက်လာလဲခန္ဓာကိုယ်ခီတက်လာတဲ့အတွေ့ အဲအေးခံဖို့အတွက်ချွေးထွက်လာဆွတ်ပါတော့ခါလက်ထွက်လာအဲ့ဒါဘာကြောင်လဲဆိုတော့ခန္ဓာကိုယ်ပူလာတဲ့အတွက်ခန္ဓာကိုယ်ရဲ့ဒီ body system အရာသူကမလုပ်သေးတာလေအဲအေးခံဖို့အတွက်ပြန်အေးအောင်လုပ်ဖို့အတွက်ချွေးထွက်ပြည်တာအဲချွေးကလေနဲ့တိုက်တဲ့အခါပါဖြစ်တယ်ပြန်ပြီးတော့အငွေ့ပြန်သွားတယ်အငွေ့ပြန်တဲ့အခါလေတိုက်လာတဲ့အခါအငွေ့ပြန်နေခန္ဓာကိုယ်တွေကအပူကိုယူသွားပြီးသူကအငွေ့ပြန်နေတဲ့အတွက်ခန္ဓာကိုယ်မှာတက်လာတဲ့ heat ကိုမလုပ်သေးဘူးဖယ်ရှားပစ်တာပေါ့ အဲ့တော့ချွေးပြန်ခြင်း ਦੀ ပါလေချွေးထွက်ခြင်း ਦੀ ခန္ဓာကိုယ်ပူလာတဲ့အတွက်အေးအောင်ပြန်လုပ်တဲ့ခန္ဓာကိုယ်ရဲ့ဖြစ်စဉ်တစ်ခုပါဟုတ်ပြီနော် body system ကပြုတ်လုပ်ပေးတယ်ဖြစ်စဉ်တစ်ခုဖြစ်ပါတယ် adipities တစ်ခုဖြစ်ပါတယ်ကောင်းပြီအဲ့တော့ဒီအားချွေးပြန်တဲ့ကိစ္စအနောက်မှာထားလောလောဆယ်ခန္ဓာကိုယ်ကကြွက်သားတွေပါတွေကိုလှုပ်ရှားမှုများလာရင်ဖြစ်ဖြစ်ပူလာတယ် engine တွေလည်းလှုပ်ရှားမှုများလာရင်ပူလာတယ်အဲ့ဒါပါကိုပြောချင်တာလဲဆိုတော့တုံးလိုက်တဲ့ energy က chemical energy use လို့လိုက်တယ်။မာဆယ်ကနေတွန်းလိုက်တယ်။ kinetic energy ထွက်သွားတယ်။ဒီဘက်က heat energy ပါထွက်လာတယ်။ပူလာတဲ့အတွေ့ heat energy ပါထွက်လာတယ်။เนาะအဲ့တော့ heat energy ထွက်တဲ့ kinetic energy ထွက်ထွက်အဲ့နှစ်ခုပြန်ပေါင်းမှတွန်းလိုက်တော့ပါလေ။ chemical energy ဖြစ်လာပါ။အဲ့တော့ကိုတွန်းလိုက်တဲ့ energy တွေမှာ ကိ so Hence, ုယ်ကတုံးတာ kinetic အဲ့အတွက်ပြေးဖို့အတွက် muscle တွေလှုပ်ရှားဖို့အတွက်တုံးတာဒါပေမဲ့ heat ကသူ့အတူအော်တိုထွက်လာတာအဲ့တော့အဲ့ဒီ heat ကကိုကမသုံးတဲ့အတွက်ဒါကိုပါလို့ခေါ်လိုက် waste energy လို့ခေါ်ပါတယ် waste ဖြစ်တာ waste ဖြစ်သွားတယ်เนาะအဲ့တော့ waste energy ဖြစ်သွားတာဖြစ်တဲ့အတွက်အဲ့ဒီကောင်ကအသုံးပြုလို့မရတဲ့ energy ကိုကိုမလိုလားတဲ့ energy ပေါ့ unwanted energy နဲ့ wanted energy ဆိုပြီးနှစ်မျိုးထွက်တယ် unwanted ကများသောအားဖြင့် waste အနေနဲ့ထွက် one tag ကတော့သ <m> ွားသွားပြောတယ်ပြေးတဲ့အင်ဂျီအရမှာတွုန်လိုက်တဲ့ kinetic energy အနေနဲ့ထွက်သွားတယ်။ကောင်းပြီအဲ့တော့ chemical energy ရဥပမာအဲ100 joule ပေါ့။ chemical energy ရ100 joule တွုန်လိုက်တယ်။ဒါပေမဲ့ heat က50 joule kinetic ပြေးတဲ့လွားတဲ့အတော့က50 joule နှစ်ခုအဲ့လိုထွက်သွားတယ်။ဒါဥပမာပြောတာနော်။ဘယ်パーセントနဲ့သူထွက်တာပါ။အဲ့တော့ heat energy ကဘာဖြစ်လဲ waste energy ဖြစ်ပါတယ်။အဲ့လိုပဲ ကားအင်ဂျင်တွေဘာလဲ။ခေါင်းနှိလောက်မှာပဲ။ကားအင်ဂျင်ကဓာတ်ဆီဒီဇယ်ကနေတဆင့်သွားတဲ့အတွေ့။သူကဘယ်ကနေပြောင်းလဲဆိုတော့ chemical energy ကနေပြီးတော့တဆင့်ပြောင်းတာ။သူလဲ chemical energy ကိုပဲသုံးပြီးတော့အင်ဂျင်ကိုလည်ပတ်အောင်လုပ်ပါတယ်။ chemical energy ကနေပြီးတော့ kinetic energy ကိုပြောင်းတယ်။ပြောင်းတဲ့အခါဘာဖြစ်ပြီလဲဆိုတော့ဒီခွာတွေသွားတယ်ဘာလဲ။ကားသွားတဲ့ဟာတွေကနော် ကားသွားတဲ့ဟာတွေကကားသွားတာကို kinetic energy လို့ခေါ်ပြီးတော့ကြံတာကိုဘာလို့ခေါ်လဲဆိုတော့ engine ပူလာတာ heat energy အနေနဲ့ထွက်တာလို့ပြောတာပါ။ဟုတ်ပြီနော်ခဏလေး အဲ့တော့ unwanted energy အနေနဲ့ engine တွေကပူလာပါတယ်အဲ့ဒီပူလာတဲ့ engine တွေကိုဘာပြန်လောက်ရပူလာတဲ့ engine တွေကိုပူလာတဲ့ engine တွေကိုအေးအောင်ပြန်လောက်ပေးရတည်တယ်ဒါမှ engine က stop ဖြစ်မှာပူလာတဲ့ engine တွေကိုအေးအောင်ပြန်လောက်ရဟုတ်ပြီနော်အဲ့တော့ engine ပူခြင်းဒီအဲ့ဒါ wasted energy ထွက်တာပဲမှတ်ထားပါ meager energy နေ့ energy တစ်ခုခုကိုချင်းချင်း wanted energy နဲ့ unwanted energy ဆိုပြီးတော့ကြောင်းတာ ရှိပါ့ဟုတ်ပြီနော်အဲ့ဒါကိုအခုသူပြောတာအဲ့တော့ fitness ဆိုတာ body fitness လောက်တာ energy ကိုမလိုအပ်တဲ့ energy ကို short ချရတယ်တူတူပဲဆိုတာပြောတာလည်းဆိုတော့မလိုအပ်တဲ့အဆီပိုတွေကို short ချလိုက်တဲ့အတွေ့သူ့မှာအပူဓာတ်ထွက်တာ waste ဖြစ်တာနေတယ်ဗောဒါကိုပြောချင်တာပါခင်နောက်တစ်ခုပြောမယ်နော်နောက်တစ်ခုကြတော့ It is evening. The daylight is fading. You switch on light. Your electrical meter starts to run, start to turn a little faster. Recording the fact that you are drawing more energy from the distant power station. The energy changes imposed are shown in figure 6.3. Electricity is useful because it brings energy available at the flick of a switch. You can think of the energy. It brings as electrical energy. In the light bulb, this energy is transferred into light energy. Every light bulb also produces thermal energy. How know? I the kua Do the second switch on the light. Switching on the light. မီးမီးခလုတ်ဖွင့်လိုက်တယ်ညနေစောင်းလာပြီဆိုရင်ဗာလို့ရတယ်မီးခလုတ်ဖွင့်နေမီးလာတယ်သူပြောခြင်းတာဟမ်အဲ့တော့ electricity meter start to dance letter faster ဟော meter မှာပုံမြန်လာပြီဗာဖြစ်လို့လေမီးမီးတုံးလိုက်တာဟိုမီးတုံးလိုက်ရင် meter လဲပတ်မှုကပုံမြန်လာတာပေါ့နော်ညံ့များတုံးလေပုံမြန်လေပဲဗာဖြစ်လို့လေ meter လဲတယ်ဆိုတာမင်းသုံးရပုံမူတည်ပြီးလဲတာဟိုမင်းလုံးလုံးမသုံးရင်အဲ့ meter ရက်နေလိမ့်မယ်မင်းသုံးပြီဆိုရင်အဲ့ meter ကစပြီးလဲပြီအဲ့မှာ ဘူးလေလဲဆိုတော့မီးလုံးတစ်လုံးဖွင့်ရင်နည်းနည်းလင်နှလုံးဖွင့်ပူလဲရေစက်မော်တာတင်ပူမြန်လာမယ်အဲကွန်းဖွင့်ပူမြန်လာမယ်ဒါပဲညာညာစွဲလေမြန်လေပေါ့အဲ့တော့အဲ့ဒီနေရာမှာလဲပါလဲကလီးယက်စစ်ဖြစ်တဲ့အတွက် electrical energy လို့သို့ရောတတ်မှတ်ပါတယ်ကလီးယက်စစ်ဝင်လာပြီ electrical energy ကဘယ်ဟိုယောက်လဲဆိုတော့ light bag ကိုယောက်တဲ့အချိန်မှာ switch ဖွင့်လိုက်တဲ့အချိန်မှာ light bag ကမီးလင်းလာတယ်ဟော light energy ဖြစ်ပြောင်းသွားပြီဒါဘာ ਵੇਂ သူ့မှာလဲပါ မီးရောကြာကြာဖွင့်ထားမီးလုံးကပူတက်လာတယ်အဲ့တော့ heat energy သူ့မှာလည်းပါပါတယ်ဟုတ်ပြီနော် heat energy thermal energy ပေါ့အဲ့ဒါပါတယ် naming forms of energy တဲ့အဲ့တော့ electrical energy ကနေပြီးတော့ပဲ heat ဟိုဒါ light energy ပြောင်းပြောင်းဟုတ်လား sound energy ပဲပြောင်းပြောင်းနော်ပြီးတော့ chemical energy ကနေပြီးတော့ kinetic energy ကိုပဲပြောင်းပြောင်း ဘာတော့ထွက်နေလဲအခုမင်းတို့သိတဲ့အထဲမှာ heat ကအငြေမ်းမ်းပါပါ heat ကိုဘာလို့ခေါ်လဲဆိုတော့သာမဲလို့ခေါ်တယ်။ heat energy means thermal energy physics မှာသာမဲလို့ခေါ်ပါတယ် thermal energy ဆိုတာ heat energy ကိုပြောတာပါဟုတ်ပြီနော်။ကောင်းပြီအဲဒီတော့ naming forms of energy the examples the above the highlight some of the various forms of energy we now take a brief look at for the example of all of the forms a moving object has kinetic energy ke the faster an object move the greater the ke hala a right. do kinetic energy ma so lo shin moving object tin ma myan myan twa de a ya dain di kinetic energy po myar de po thoun da po myar de po myan myan twa le kinetic energy po thoun le be we know this that because we need to transfer energy to an object to get it moving it moving and we need to transfer more energy to get it moving faster အဲ့တော့မလိုသိပြီသား kinetic energy ရဖို့ဆိုရင်တနေရာရာ energy တခုခုကိုသူ့ကိုဘာလုပ်ပေးရလဲ kinetic energy အဖြစ်တခြား energy တခုခုကိုပြောင်းလဲပေးဖို့လိုပါတယ်အဲ့တော့လိုတဲ့အတွက်ညံ့ညံသွားခြင်းရင် energy ကိုညံ့ညံပြောင်းပေးရတယ်ညံ့များပြောင်းပေးရတယ်ဒီလိုပြောချင်တာပါ also that if you stand in the path of a moving object so that it runs into you it will move more slowly it has transferred some of its energies to you no either if you stand in the path of a moving object so that it runs into you it will move, move more slowly หละ damage ไม่รู้เลยบอลงกลไล่เลยบ่หละ damage ไม่อยากวุฑุตะคู่ energy ตะคู่ไปพี่แล้วต้นไปไล่ต้นไปไล่เอง ổng มากะซ้าได้กาเลยบ่ถ้าบ่တော့คลีก็ต้นไล่แต่พี่ๆเนี่ยบ่ผิดนี่ๆๆๆล่ะบ่ผิดหรอกตู้ energy แต่พี่ๆเนี่ยเนๆเนๆล่ะ Energy อ่ะ moving energy อ่ะแต่พี่ๆเนี่ยเนๆเนๆล่ะพี่တော့นอกซ้อมมาบ่ผิดเลยยัดเข้ามาอะล่ะบาบอกจินในตะโบแล้วสุดတော့ အဲ့ဒါကဘာကိုပြောကျင်တဲ့သဘောလဲဆိုတော့နော်သူ့ရဲ့ energy ကိုရှေ့ရတားဆီးတဲ့ energy တွေရှိလို့အဲ့တားဆီးတဲ့ energy တွေကပါလဲဆိုတော့ friction ဖြစ်ပါလားဟုတ်ပြီနော်ခဏလေးနော်ဟယ်လို เออๆငါပြောပြငါငါပြငါငါရှင်းပြပြမပြီးမငါခဏလေးစတင်နေလို့သင်တန်းတန်းဖြစ်နေငါခဏနေပြန်ခေါ်လိုက်မှာခေါ်ပြီးတော့เนาะเนาะโอเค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 ပြန်ခေါ်မှာတက်လာအဲ့တော့ဘောလုံးဖြစ်တာလဲဆိုတော့ပြောပြမယ်ဘောလုံးတစ်လုံးသွားတယ်ပေါ့ဘောလုံးတစ်လုံးကိုကန်လိုက်တယ်ကန်လိုက်တဲ့အခါဘောလုံးကမြေကြီးပေါ်မှာလိမ့်ရတယ်မြေကြီးသို့မဟုတ်ကြောက်ခင်းလမ်းဒါမှမဟုတ်လို့ရှိရင်ပွန်ကရစ်လမ်းဒါမှမဟုတ်လဲကတ္တရာလမ်းဘဲပေါ်မှာပဲလိမ့်လိမ့်မှာဘောလုံးကလိမ့်သွားတယ် လိမ့ <s> ်တ <im> ဲ့အခါဘောလုံးရဲ့မျက်နှာပြင်လိမ့်နေတဲ့မျက်နှာပြင်နဲ့ဒီအောက်ကခင်းထားတဲ့လမ်းနဲ့ប៉ះတယ်။ပုတ်တိုက်ပြီးသွားရတယ်။ပုတ်တိုက်ပြီးသွားတဲ့အခါကျရင်ဘာរីဖြစ်သလဲဆိုတော့အဲ့ဒီဘောလုံးကတွားနေနေတယ်၊သူကပုတ်တိုက်တဲ့အတွက်ပုတ်တိုက်တော့ friction friction <s im> ရ <s im> ှိပါတယ်။အဲ့ဒီလမ်းရဲ့ဘောလုံးနဲ့တွားနေတဲ့ friction ကဘောလုံးရဲ့ speed ကိုတားတာ။ဘောလုံးရဲ့ speed ကိုတဖြည်းဖြည်းနဲ့ slow down ဖြစ်အောင်လုပ်တာ။အဲ့တော့ rush ဖြစ်နေတဲ့လမ်း ရက်ကျနေတဲ့လမ်းဆိုတာကျန်းတဲ့လမ်းပေါ်မှာကန်လိုက်ရင်ဘော်လုံးကနင်းနင်းလေးပဲထွားတယ်တိတ်အဝေးကြီးမသွားဘူးဒီအားနဲ့ပဲကန်စမုတ်ပြင်းနေတဲ့လမ်းပေါ်မှာကန်လိုက်လို့ရှိရင်တော့ဘော်လုံးကခတ်ဝဲဝဲသွားတယ်ဒါပေမဲ့သူလဲနောက်ဆုံးမှယက်သွားတာအဲ့ဒါဘာဖြစ်လို့လဲဆိုတော့သူ့ကိုတားထားတဲ့အားရှိလို့အရာဝတ္ထုတစ်ခုကတားထားတဲ့အားမရှိဘူးဆိုရင်အဲ့ဒီအရာဝတ္ထုကစထွက်တဲ့အချိန်နဲ့တောက်လျှောက်ထွားနေမှာပဲဥပမာအာကာသထဲမှာမိတိအရာဝတ္ထုကမှဆွဲမထားတဲ့ဂျိုသိင်ဂျိုမွားတွေရှိတယ်ပလန်နက်တွေရှိတယ်ဟုတ်လားဘာမို့လို့ရှိရင်အဲ့လိုပေါ့ဟိုဗာလေ 哦ဒီလိုရေပြင်တွေဘာညတွေကပဲ့ထွက်လာတဲ့အုတ်กาဂဲတွေဘာတွေရှိမလဲ။သူတို့ကလွတ်လပ်စွာတွားနေရင်အာကာသထဲမှာတွားနေရင်သူတို့ရဲ့အရှင်ကဘယ်တော့မှရော့မတွားဘူး။ဘာဖြစ်လို့လဲ။သူတို့ကိုရှေ့ရတားဆီးတဲ့ friction ဆိုတာဘာမှမရှိဘူး။လေလည်းမရှိဘူး။ရေလည်းမရှိဘူး။ပုံမြေလည်းမရှိဘူး။အဲ့တော့သူတို့က deep space အတိုင်းပဲတောက်လျှောက်သွားတာ။ဟုတ်ပြီနော်။တောက်လျှောက်။အခုကဘာကြီးကနေကိုဝဟိုပြုတ်ပြီးတော့သူ့အရှင်နဲ့သူလဲနေတယ်။ deep space ကဘယ်တော့မှရပ်မတွားဘူး။နေမတွားဘူး။ ညံလဲမလောက်ပုံမှန်အချိန်နဲ့ပဲပတ်နေတယ်နေ ው တစ်နှစ်ကိုတစ်ပတ်365ရက်ကိုတစ်ပတ်နောက်365ရက်ကိုတစ်ပတ်နေ ው တစ်ပတ်ပြီးတစ်ပတ်ပတ်နေတာကဘာကိုလဲလာပတ်နေ28ရက်တစ်ခါ28ရက်တစ်ခါ28ရက်တစ်ခါပုံမှန်ပတ်နေတာပဲအဲ့တော့တို့ကိုတားဆီးတဲ့အရာမရှိတဲ့အတွက်တို့ရဲ့အချိန်ကယော့သွားစေအောင်မရှိဘူးလို့တို့ကဘယ်တော့မှလည်းမကြည့်ဘူးအဲ့မဲ့ကဘာပေါ်မှာရှိတဲ့ဟာတွေကြတော့ဘာတွေရှိလဲဆိုတော့600ခုကန်တဲ့ friction တွေရှိတယ်ခုကန်အ resistance force တွေရှိတယ် I resistant force တွေကအရာဝတ္ထုတွေတွွာလာမှုကိုကန့်ကွက်တယ်။ဒါကဥပမာလေနှေးအောင်လုပ်တယ်။အဲ့ဒါကြောင့်မလို့အခုကားတစ်စီးတွွာနေတယ်ငါတို့ဘာလို့လဲလီဘာနှေးထားတယ်လီဘာလွတ်လိုက်တာနဲ့ကားကတဖြည်းဖြည်းနဲ့အချိန်ရွရရော်ပြီးနောက်ဆုံးရပ်သွားမှာ။ဒီလိုမျိုးပြောတာ။အဲ့တော့အဲ့ဒါဘာလဲဆိုတော့သူ့ကိုအရှိတ်ကိုဆက်မတွောင်းတားဆီးကြရဲပါရှိလို့လေ friction ရှိလို့ friction of force တွေရှိတယ်။ I frictional force တွေကသူ့ကိုတားဆီးချတာ။ နေ no. i I ာ်အဲ့တော့တားဆီးထားရတဲ့အတွက်အဲ့ frictional force တွေကတားဆီးထားရတဲ့အတွက်တို့ကဘာဖြစ်သွားလဲဆိုတော့တစ်ဖြေးဖြေးနဲ့ယက်သွားတယ် bowling ball bowling ball လုံးလိမ့်တယ် bowling ball လုံးမှာတေးချာချာជីជីသူ့ရဲ့ပြေးလမ်းကိုမဘလောက်ထားလာမတရား smooth ဖြစ်အောင်လောက်ထားလာအဲ့တော့ bowling ball ကတော်ရုံတန်ရုံအရှိန်အရင်မယောဘူးဒါမှမဟုတ်သူ့လဲတစ်ချိန်ချိန်မှာတော့ပြေးလမ်းအရှိရီးလောက်ထားတယ်တစ်ချိန်ချိန်မှာယက်သွားမှာပဲဘာဖြစ်လို့လဲသူ့မှာလည်း friction ရှိတာပဲတို့ရော friction နည်းအောင်လုပ်တာ friction များရင်ဝေးဝေးမရောက်ဘူး friction နည်းတော့ဝေးဝေးရောက်ပေါ့ဒီလိုပြောတဲ့သဘောအဲ့တော့အဲ့ဒါအကြောင်းမလို့အရာဝတ္ထုတွေကဘာဖြစ်လဲတဖြည်းဖြည်းနဲ့နောက်ဆုံးမှာမိတိအရာမဆိုပါလို့ kinetic energy ပေးလိုက်တယ်ထပ်ပြီးတော့ kinetic energy မပေးရင်ဒီကောင်းဘာဖြစ်မလဲတဖြည်းဖြည်းနဲ့ slow down ဖြစ်တော့ပေါ့အဲ့တော့ slow down မဖြစ်အောင်ဘာပြန်ပြန်လုပ်ပေးရလဲနောက်ကနေထပ်ထွန်းပေးရ kinetic energy ထပ်ထပ်ပေးနေရ အဲတော့မလို့ကြားနေမှာလီဘာကိုတောက်ချောင်နှင်းတာတောက်ချောင်ဘင်းကိုလဲခိုင်းနေမှာသူကအရှိန်မယောပဲဆက်သွားမှာပေါ့လီဘာပိုနှင်းလိုက်ရင်လဲအရှိန်တိုးออกมาပေါ့လီဘာနည်းနည်းရှော့လိုက်ရင်လဲအရှိန်နည်းနည်းဆော့ဆော့ကတက်ယောပါမှာဒါပေမဲ့ရှေ့ကိုတော့တွားနေမှာပေါ့ဒီလိုပြောခြင်းတဲ့တဘောပါဟုတ်ပြီနော်အဲ့တော့ energy ဒီမှာထုတ်လိုက်တဲ့ energy ဒီမှာပါလေ pressure ဆိုတာရှိအဲ့တော့ heat energy ဒီရောဆော့ဆော့ကပြောတဲ့ဟို ခနာကိုဘော်ရီပါခ်တွေနော်မာဆယ်ကနေပြီးတော့ထုတ်လိုက်တဲ့အားတွေ heat energy ဖြစ်ဗာကြောင့် waste ဖြစ်လေဒီလိုပဲ engine တွေရောဘာဖြစ်လို့ heat energy တွေထွက်လဲအပမဲ့ energy တွေထွက်လာတယ်ဆိုတော့အဲ့ဒါဒီအကုန်လုံးကဘာတွေကြောင့်ဖြစ်တာ friction ကြောင့်ဖြစ်တာမင်းမယုံလို့ရှင်ရင်မင်းတို့မယုံရင်မင်းတို့လက်နှစ်ဖက်ကိုအချင်းချင်းဒီလိုခါလို့ပုတ်ကြည့်ကြာကြာပုတ်ဖိပြီးပုတ်အားထည့်ပြီးတော့မြန်မြန်နဲ့ကြာကြာနဲ့အားထည့်ပြီးပုတ်လေ main leg ကပူလာလေပဲအဲ့တော့တစ်ခုနဲ့တစ်ခုပွတိုက်ပြီးဆိုပါချက်အပူထွက်ကိုထွက်တယ်အဲ့ဒီအပူက waste energy ဖြစ်တာလေကား engine တွေတအားပူတယ် engine ရေတိုင်ကီထဲဝင်လို့ကြီးရတယ်ဒီ heat တွေကိုတံကာတွေနဲ့ရေတိုင်ကီထဲတွေနဲ့ဆွဲထုတ်ဆွဲထုတ်ပြီးတော့ engine heat ကျအောင်လုပ်ရတယ်လုပ်ရတယ်မလုပ်ဘူးဆိုရင်ကား engine ကအရင် heat တက်ပြီးတော့နောက်ဆုံးမှာ engine ထိုးရပါမှာပေါ့အဲ့ဒါဘာလဲဆိုတော့ engine အစိပ်ပိုင်းอ่ะလေပက်ပြီးဆိုတာ ਨੇ တန်နေဖြစ်တဲ့အတွေ့တစ်ခုနဲ့တစ်ခုပွတ်တိုက်မှုတွေအများကြီးရှိပါတယ်။အဲပွတ်တိုက်မှုတွေကြောင့်အပူထွက်လာတာပါ။ဒီလိုပဲကားတွေကတ်တရလမ်းပေါ်မှာပြေးတယ်မောင်းတယ်။တာယာသွားကုန်ကြီးလိုက်ပူနေရပဲ။ဒါပြေလို့လေ။ကတ်တရလမ်းနဲ့တာယာနဲ့ကွတ်နေတာဟိုကားတာယာနဲ့ကွတ်နေတဲ့အတွေ့ဖရစ်ရှင်ကြောင့်အပူပါလို့ Heat တွေထွက်လာ။အဲဒီအကောင်တွေအဲ Heat Energy တွေကမင်းသုံးလိုက်တဲ့တကယ်ထည့်လိုက်တဲ့ Energy ကို Waste ဖြစ်အောင်လုပ်ဖြစ်တာ။ပြောရရင်တော့မင်းက energy 100 joule เนี่ยပြ Murder, hmm. a a. ေးခိုင်းវិញมั้ยတကယ်ကားကဘယ်လောက်ပဲတွား70 joule ပဲပြေးရင်ပြေးတယ်တော့မဟုတ်60 joule ပဲပြေးတယ်ကျန်တဲ့40%တတိ परसेंट นี่ゃပဲတွားတယ် heat energy အဖြစ်ထွက်ပါတယ်။ဟုတ်ပြီเนาะအဲ့တော့အာဒါ set အစအပိုင်းညံ့ရင် heat energy ထွက်တာပိုများတယ်။အာဒါတွေကို short ချဖို့အတွက်ဘာတွေသုံးလဲ? engine wire တွေ gear wire တွေ ကြားရတဲ့ချေ आ, आ ာစီတွေသုံ आ, းတာဘာဖြစ်လို့လဲအင်ဂျင်အစိပ်ပိုင်းတွေ smooth ဖြစ်ပြီးတော့ Heat တိတ်မထွက်အောင်ငမ်များတုံးလို့ရအောင်လုပ်ပေးထားတာဖြစ်ပါတယ်။နော်အဲ့တော့ဒီ set တစ်ခုရဲ့ဟုတ်လား advantage mechanical advantage များအောင်ဟုတ်ပြီနော် efficiency များအောင်စက်ကစွမ်းရည်ပေါ့စက်ကစွမ်းရည်ကအတရာထက်80%ဖြစ်တယ်ဆိုလို့ရှိရင်ဒါစက်စွမ်းရည်အများဆုံးပဲ။အတရာထဲထလိုက်တယ် 90ပဲထွက်တယ်ဆိုဒီဆက်ကဆက်ကကြာနေပြီဆက်ဆွမ်းရင်မကောင်းတော့ဘူး100ထဲလို့40ပိုတောင်သိုးတည်တယ်တကယ်အလို့ဖြစ်တာ100ဂျိုးပေးလိုက်တယ်ဒါပေမဲ့40ဂျိုးဘိုးပဲအလို့ဖြစ်တယ်အိုက်ဆက်ကဆွမ်းဆောင်ရင်တိတ်မကောင်းဘူးပြောလို့ရတယ်100ထဲလိုက်တယ်ဟောကဘာမ80ဂျိုးထွက်တယ်โอเคအိုက်ကောင်ဆက်ကဘာဖြစ်လဲအဲဆွမ်းဆောင်ရင်အရန်ကောင်းတယ်ဒီလိုပြောလို့ရပါတယ်100ထည့်ပြီး100ပြန်ထွက်တာတော့မရှိပါဘူး friction ကြောင့်ပါဟုတ်ပြီနော်အိုက်နီးပညာတော့မပေါ်သေးပါဘူး နှ <laughs> e? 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 ေးအောင်ပ si ဲလုပ်လို့ရတယ် friction ကိုညော့အောင်ပဲလုပ်လို့ရတယ် reduce ပဲလုပ်လို့ရတယ် friction လုံးလုံးမရှိအောင်လုံနိုင်စွာမရှိသေးပါဘူး it you lift an object upward အရာဝတ္ထုတစ်ခုကိုမအပေါ်မလိုက်ပြီးဆိုလို့ရှိရင်လဲတဲ့အဲ့ဒီအရာဝတ္ထုမှာ gravitational potential energy ဆိုတဲ့ gpe ပေါ်လာပါတယ်အရာဝတ္ထုတစ်ခုရွှေ့ရှားနေပြီဆိုရင် kpe ဆိုတဲ့ kinetic energy ပေါ်တယ်ဒီလိုနဲ့ kinetic energy ပေါ်တယ် အဲဒီအရာဝတ္ထုတစ်ခုကိုအပေါ်မလိုက်ပြီးဆိုလို့ရှိရင်မပြီးအမြင့်တနေရာကိုတင်လိုက်ပြီးဆိုတာ ਨੇ အဲ့အရာဝတ္ထုမှာဘာပေါ်ွားပြီးလဲ GPE ဆိုတာပေါ်ပြီး Gravitational Potential Energy အဲ့ဒါဘာလဲဆိုတော့မင်းဟာအရာဝတ္ထုတစ်ခုကိုအမြင့်တနေရာပေါ်တင်လိုက်တယ်အဲ့ဒီအရာဝတ္ထုကိုထောက်မထားတဲ့အရာကိုဖယ်လိုက်ရင်အဲ့အရာဝတ္ထုကအောက်ကိုအရှိန်နဲ့ပြုတ်ကြလာမှာပဲအရှိန်နဲ့ ခေါင်းကမဝတင့်ထားရအထက်မြင့်လေကိုကနေတာမြင်းကြီးတက်မှာအပေါ်ဆက်နှစ်ထပ်မှာတင်ထားရင်မင်းစီကိုဆင်းလာတဲ့ရေကဖွင့်လိုက်လို့ရှင်ရေအားအယံပြင်းတယ်အဲဆက်နှစ်ထပ်မှာတင်ထားတဲ့ဟာကို၁၇ထပ်လောက်ကဖွင့်ရင်ရေအားအဲ့လောက်မပြင်းပါဘူးဆက်နှစ်ထပ်မှာတင်ထားတာကို6ထပ်လောက်ကဖွင့်ရင်ရေအားမြင်းကြီးတက်တဲ့ဆိုင်နဲတယ်၁၇ထပ်တဲ့ဆိုင်တော့များတယ်ရေအားဟိုးမြင်းကြီးတက်ကဖွင့်ရင်ရေအားအယံပြင်းတယ်အဖြစ်လို့လေ high မြင့်သွားပြီရေတင်ထားတဲ့နေရာနဲ့ကိုတော့တဲ့နေရာနဲ့ high ကအရန်ဝေးတဲ့အတွေ့ပါဖြစ်လေရေကအရှိန်နဲ့ကြလာတာဖြစ်တဲ့အတွေ့ gravitationic potential energy ကြောင့်သူဒီအောက်ကိုမျာမျာကြလေအရှိန်ပုံမြန်လေမျာမျာကြလေအရှိန်ပုံမြန်လေဖြစ်တယ်ဖြစ်ပြီးတော့အောက်မှာရေအားအရန်ပြင်းနေတာဖြစ်ပါမယ်အဲ့တော့အရာဝတ္ထုတစ်ခုကိုအပေါ်တင်လိုက်ပြီးတနေရာအမြင့်ပေါ်တင်လိုက်ပြီးဆိုတော့ねသိရမှာပါလေ gravitationic potential energy ပေါ်လာပြီးဆိုတာသိရပါမယ် အရာဝတ္ထုတစ်ခုရွရွရွှေ့ရှားပြီဆိုတာ ਨੇ အဲ့ဒါသူ့မှာပါရှိလဲ kinetic energy ဆိုတာရှိလာပြီအရာဝတ္ထုတစ်ခုအမြင့်တနေရာကိုတင်ပြီဆိုရင် potential energy ဆိုတာရှိလာပြီ the higher the object is the above the ground the greater gpe မြင့်မြင့်တင်လေ gpe ပိုမြင့်လေပဲဘာဖြစ်လို့လဲ तू ဟိုက်နဲ့ဆိုင်းမှာလေ high နေလေ gpe နေလေပဲ high မြင့်လေ gpe များလေပဲ this is explained in many situations the water stored behind a hydroelectric dam has gpe as the waterfall it can be used to drive a turbine to generate electricity ana electricity generation လို့တဲ့ဥစ္စာ generate လို့တာအဲ့ဒီရေအားကိုယူပြီးတော့ရေရဲ့ရေအားကိုရေရဲ့ gravitational potential energy ကိုယူပြီးတော့ဗာလုပ်တာလေ generator လို့တာ အရာကိုရေအားလျှပ်စစ်လို့ပြောပါတယ်ဟိုက်ဒရိုအလက်ထရစ် generator တို့မဟုတ် hydro electric power station ဟုတ်လားအဲ့ဒါကဘာမှလဲဆိုတော့ဗမာပြည်မှာရှိပါတယ် lobbyta နော်ဟုတ်လားအဲ့ဒါကဘာလဲဆိုတော့အမြင့်တူကဘာရှိရမလဲတိအချက်ရေရရေမြဲမြားရတဲ့နေရာမြစ်ချောင်းတွေနေရာမြစ်ချောင်းရှိရမယ်ပြီးရင်အမြင့်ကနေအနေအိမ်ကိုကြနိုင်တဲ့အနေထားရှိရမယ်ရေတကွန်ကြတဲ့လိုမျိုးနော်အဲ့လိုကြ အတူကဘာလို့လဲဆိုတော့ရေတွေကိုတဏီယာမှာမြစ်ထရေရေတွေကိုတဏီယာမှာလောင်လိုက်လောင်ပြီတာနဲ့အဲ့ရေတွေကိုဘာလုပ်လဲပိုက်လုံးပြီးတည်နေအောက်ကိုဒလဟောဆင်းခိုင်းလိုက်အောက်မှာဘာထားလဲဆိုတော့တာပိုင်ဒလက်ထားတာအဲ့တာပိုင်ဒလက်တွေကလဲလဲလဲရော generator နဲ့အဲ့တာပိုင်ဒလက်နဲ့ချိတ်ထားတယ် generator ကလဲ generator လဲပြီဆိုဘာထွက် electricity ထွက်ဒါပဲဂျီအားလျှက်စဆိုအဲ့ဒါပါပဲဒါကြောင့်မို့သူကမိုးရွာပြီးကြာလို့ရှင်ရင် ရေအားကောင်းပြီးတော့နွေရာသီကျရင်ရေခန်းရင်တူလိုတဲ့ရေလည်းပဲမပြည့်ဘူးဆိုရင်လျှက်စစ်တက်အားတိတ်မပြေးနိုင်တဲ့အတွက်မီးပြက်တာလိုပါလို့ဖြစ်ပါတယ်ရေအားနေပါလို့နော်ရေအားနေတဲ့အတွက်တူလိုတော့တာပိုင်ကိုမမောင်းပြေးနိုင်တော့ဘူးဟုတ်လားတာပိုင်ပေါ်ကိုတာပိုင်ဒလက်တွေဒလက်တွေကဖောက်သွားလို့ဒလက်တွေချထားတယ်တာပိုင်ဒလက်ဆိုတာမြို့လို့တွေ့ဘူးမယ်ဟိုမှာရေတင်တဲ့အခါဒလက်ကြီးတွေနဲ့လဲနေတာရေစီးကြောင်းထဲမှာဒလက်ကြီးတွေလဲနေတာအဲ့လိုမျိုးဒလက်ကိုရေစီးရဲ့အောက်မှာထားထားပြီးရေကြလာတဲ့အောက်မှာထားပြီး အဲ့ဒီရေကအဲ့တလည်းကို yay ချလိုက်တော့တလည်းကလဲသွားတယ်။နောက်နောက်တလည်းတခုရောက်တယ်။နောက်တစ်ခါ yay ချတယ်။အဲ့လိုလဲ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 ပြီးတော့ထွားတာဖြစ်ပါတယ်။ဟုတ်ပြီနော်။အဲ့လိုတာပိုင်တလည်းလဲရင်တာပိုင်တလည်းကို generator နဲ့ချိန်ထားတယ်။ generator ကလဲပါပြီ။ဆရာတို့အခု engine တွေလဲတယ်။ generator တွေအိမ်မှာမီးဆက်ထားတာတယ်။အဲ့မီးဆက်တွေလဲဖို့အတွက်ကကြာတော့ရေအား piece လုံးလုံးမရဘူး။ဆရာတို့က봐ထည့်ပေးရလဲ။ diesel တွေ diesel တွေထည့်ပေးရ။အဲ့ဒီကောင်းကပောက်ကွဲအားနဲ့ဒီကောင်းကမလုပ်လဲ။ engine ကလဲတာ။ ဒီရလျက်စစ်ကြတော့အဲ့ဒီ engine ကို diesel diesel နဲ့မလဲခိုင်းတော့ဘူးရေကျတဲ့နှုံရှိတဲ့အပေါမှာမူတည်ပြီးတော့တာဘအိုးတာဒလက်တွေလဲတယ်တာဘိုင်ဒလက်တွေလဲတယ်တာဘိုင်ဒလက်ကိုပါနဲ့ချိန်ထားတယ်အဲဒီ generator နဲ့ချိန်ထားတော့ generator က auto light လည်တာပေါ့တာဘိုင်ဒလက်နဲ့တူတူလိုက်လည်တာပေါ့လဲတဲ့အခါလျက်စစ်ထွက်လာတာဒါပဲနော် engine လែងလျက်စစ်ထွက်တယ် generator လែងလျက်စစ်ထွက်တယ်အဲ့လိုမှတ်တာနောက်ပိုင်းကျရင် generate ဘယ်လိုလုပ်တယ်လဲ electricity generate ဘယ်လိုလုပ်တယ်လဲဆိုတော့နောက်ပိုင်းမှာ generator simple generator လို့ပဲလို့နဲ့နောက်ပိုင်းမှာ Fuels such as coal or petrol, a store of chemical energy. We know that a fuel is a store of energy because when the fuel burns, the store energy is released, usually as heat and light. There are many other stores of chemical energy. No? As we saw above, energy is stored by chemical in our bodies. battery there are also store of energy when a battery is part of a complete circuit the chemical start react with one another and electric current flows the current carries energy to the other components in the circuit how we already meno ti ya ma ba le so no sia lo akhu tou nei da di adika ga a go tou nei da jyan sin sa ji ya generate electricity ထုတ်ဖို့အတွက် ဟုတ်ပြီနော် electricity ထုတ်ဖို့အတွက်ဇာတ်တို့တုံးနေကြရတာ lessi ကဘာမှာအများဆုံးတုံးတာ storage energy ကိုတုံးတာများပါလေအဲ storage energy ကဘာနဲ့ energy ကို store လုပ်ထားတယ်တော့ chemical need နဲ့လုပ်ထားတာဥပမာ hold ချက်ပြီးသွေးပြီးတော့ gas gaser gas line လည်းပါတယ်ရိုးရိုး gas ဖြစ်တဲ့ cng တို့ပါလို့အဲလို gas တွေလေပါပါတယ်ဟုတ်ပြီနော်အဲ့ဒီတဘာဝဓာတ်ငွေ့ gas military ဓာတ်ငွေတို့ကတော့လေပြောပါတယ်အိုက်ဓာတ်ငွေကြီးအဲ့ဒီဓာတ်ငွေကြီးဓာတ်ငွေဖြင်ဖြစ်မဖြစ်ရေးအဲ့ဒီဘောကားနေပြီးတော့ဗာလဲ why ကနေထွက်တော့ why ဆိုတာရေနံစင်းပေါ့ရေနံစင်းရထွက်တဲ့ petrol နော် diesel တို့ diesel တို့ဟာနောက်ပြီးတော့အိုက် crew five ကနေထွက်တာ crew five ဆိုတာရေနံပေါ့ရေနံလို့ခေါ်တာမဲမဲကြီးအဲ့ဒီကောင်းနေရတော့အရန်ပူတဲ့ဒီ တိုင no? e, ်းပြည်တွေမှာအထွတ်များပါတယ်เนาะရတိုင်းပြည်တွေမှာအထွတ်များတယ်တဲခနာရရေအောက်မှာရှိတတ်တယ်ဗမာပြည်တို့ဗာလို့မှာလည်းရှိပါတယ်ဒီကအပူပိုင်းဇာတ်ရဲအတွဲအောက်မှာအဲ့လိုဟိုခရုပွိုင်းထုတ်လို့ရတဲ့နေရာတွေပင်လည်းရေအောက်မှာလည်းရှိတတ်တယ်အဲ့ဒါတွေကဘာလဲဆိုတော့နှစ်သန်းပေါင်းများစွာ millions of years ago ကဟုတ်ပြီเนาะသရဝါတွေပေါ့ creature เนาะ marine creature တွေဟုတ်လားရေသရဝါလေးတွေဒါမှမဟုတ်ရင်ကုန်းသရဝါလေးတွေအဲ့လိုသရဝါလေးတွေကပါလို့ ਨੇ ਪੌਂ ਮਿਆਸ ွာ ਮੇਜੀ ਯੇ ਫੀ ਆ ਨੇ ਤੁਰੋ ਆ ਤੇਵਾ တော့ ਤੁਰੋ ਚੌਕ ਛੇ ਯੋ ਜੁਨ ਨੇ ਆ ਨੇ ਪੌਂ ਮਿਆਸ ွာ ਮੇਜੀ ਯੇ ਫੀ ਆ ਨੇ ਕਬਾ ਮੇਜੀ ਯੇ ਕੋਰ ਕਾ ਨੇ ਠੁਟ ਲੈ ਅਪੂ ਛੇਂ ਨੇ ਐ ਨਖੂ ਨੇ ਚਾਉ ਮੂ ਅਯੇ ਪਿਓ ਵਾ ਵੀਰ ਸੀ ਟੇ ਮਿਓ ਫਿਟ ਵਾ ਦਾ ਕ੍ਰੂ ਵਾਈ ਫਿਟ ਵਾ ਦਾ ਅਰਾਈ ਦਰਵਾ ਲੀ ੜੀ ਯੇ ਐਨਰਜੀ ਕ੍ਰੂ ਵਾਈ ਫਿਟ ਦੇ ਐਨਰਜੀ ਕੈਮਿਕਲ ਐਨਰਜੀ ਆ ਬੇ ਯਾ ਯਾ ਲੈ ਸੋ ਨੀ ਯਾ ਯਾ ਦਾ ਸਨ ਸਨ ਕਾ ਨੇ ਬਲੂ ਯਾ ਲੈ ਸੋ ਸਨ ਕਾ ਨੇ ਵੀਰ ဒီရွက်ကလေးတွေက photosynthesis လုပ်တယ်။နေရောင်ခြည်ရဲ့နေရောင်ခြည်ကိုယူပြီးတော့ပါလုပ်တယ်။ photosynthesis ဆိုတဲ့အလင်းကနေအစာချက်လို့ကျန်သလိုလုပ်ပါတယ်။အဲ့ဒီရတဲ့အစာ၄လူတွေက carbon dioxide ကိုယူတယ်။သူတို့အမြင့်ကလာတဲ့ water ရှိမယ်။ပြီးလို့ရှင့် nitrogen ကိုယူပြီးတော့ချားဟာလေးတွေနည်းနည်းနည်းပေါင်းထည့်ပြီးတော့နေရောင်ခြည်ကလာတဲ့အလင်းတန်းနဲ့အစာချက်တယ်။ချက်ပြီးအဲ့တစ်ပင်တွေကပါလုပ်တယ်။သူတို့ရဲ့တစ်ပင်တွေထဲမှာနော် storage လောက်ထားတယ်။အချို့နေရာတွေမှာအသီးတွေကိုပို့တယ်။အဲတော့အဲ့အသီးတွေကိုဆရာတို့စားလို့ရတယ်။အဲ့သူတို့ရဲ့နေရာချက်လောက်ထားတဲ့အစာတွေပဲ။ဟောအသီးတွေကိုစားတယ်။ဟုတ်လား။နောက်သူ့တစ်ပင်ထဲမှာလိုအပ်တဲ့တစ်ပင်ကြီးထွားဖို့အတွက်လိုအပ်တဲ့နေရာတွေမှာ तू ဘာလောက်လဲ storage လောက်ထားတယ်။ဟုတ်လား။အဲ့ဒါကိုသရဝါတွေရစားတယ်။စားတဲ့အခါအဲ့သရဝါတွေမှာဗာရရပါတယ်။ energy plant ကနေတဆင့်ရပါတယ်။ sun ရဲ့ energy ကသရဝါမှာခိုးလုံပါတယ်။ တရဝါးတဲ့ကိုရောက်သွားတယ်။ဆရာတို့လည်းဒီလိုပဲအပင်အပင်ကနေတဆင့်အပင်ကိုစားတဲ့အကောင်ရှိတယ်။အဲ့ဒီအကောင်ကိုတခါပြန်တက်ပြီးစားတဲ့အတွက်ကိုကနေရဲ့နေရဲ့စွမ်းအင်ကိုဓာတ်ရိုက်မှုပဲနဲ့ indirect ယူနေတယ်လို့ဖြစ်တာ။နောက်ပြီးတော့ဓာတ်ရိုက်စားတာလည်းရှိပါတယ်အသီးရွက်တွေချက်ပြုတ်စားတယ်အဲ့ဒါဓာတ်ရိုက်ပဲ။နော်။အဲ့တော့တပင်မရှိရင်လူတွေတရဝါးတွေမရှိနိုင်ဘူးဆိုတော့ဒါကြောင့်မလို့ပြောတာပါ။ဒါဖြစ်လို့လေတပင်တွေရဲ့အစာချက်လို့မှုမရှိရင်ဒီတရဝါးတွေဘာမှအလုပ်လုပ်လို့ တိတရဝါရှင်တန်နိုင်စရာအကြောင်းမရှိတော့ဘူးအလောက်လည်းလှုပ်နိုင်မှာမဟုတ်ဘူးလှုပ်ရှားမှုတောင်လှုပ်နိုင်မှ आ, ာမဟုတ်ဘူးနော आ, ်အားလုံးဒီနေရဲစွမ်းအင်ကိုယူပြီးတော့ရေရှားမှုတွေလုံနေကြရတယ်ရှင်တန်နေကြရတာဖြစ်ပါလေဒါမှမဟုတ်နေမရှိရင်လည်းဘာမှသရဝါဆိုတာရှိလာမှာမဟုတ်ပါဘူးကောင်းပြီအဲ့ဒီတော့အဲ့ဒီလိုတិပ္ပံတွေကတិပ္ပံတွေကိုစားတဲ့သရဝါလေးတွေကတည်သွားတယ်သူတို့တဲမှာနေရဲစွမ်းအင် energy ကသူတို့မသေးခင်နေရဲရှိတယ်။သူတို့တဲမှာ keep လုပ်ထားတယ် သူတို့၃လဲ၃နဲ့ပြန်ပြီ ए ए းလဲစားတယ်ပြန်ပြီးတော့ပြန်ပြည့်တယ်ဗาะဖေးလပ်လုပ်။သိဝရတဲ့အခါကျတော့သူတို့မှာ energy ခြံတယ်။အဲ့ energy တွေကနှစ်ပေါင်းများစွာကြာပြီးတော့ကဘာမြေကြီးရဲ့အပူရှင်ရဲ့ပြီးတော့မြေကြီးရဲ့ဖိအားရဲ့နောက်တစ်ခုကြောင့်ဖြစ်သွားတယ်။အေးပြိုသွားတယ်။အေးပြိုပြီး크루ဝိုင်းဖြစ်သွားတယ်။အဲ့크루ဝိုင်းเนี่ยမှာ energy တွေအများကြီးပါတယ်။အဲ့ဒီ energy တွေကို chemical energy လေးနဲ့ဆီယားတို့ကထုတ်လိုက်တယ်။ပြီးတော့အဆင့်ဆင့် အစင်းစင်းထုတ်တာပထမအောင်ဆုံးကသူ့ကိုအပူပေးလိုက်တယ်အပူချိန်ဘလောက်ရောက်သွားပြီဆိုရင် तू ကဘာလုပ်လဲဘလောက်ဆိုပြီးပါဆိုပြီးထွက်လာတယ်အရင်ဆုံးအငွေ့ထွက်လာတယ်အငွေ့ရဲ့အောက်မှာနေနေအေးတဲ့အနေအမှာပါထွက်လဲပက်ထရိုထွက်မယ်ပက်ထရိုရဲ့အောက်မှာဒီဇယ်ထွက်မယ်ပြီးရင် wax တို့ပါတို့ခေါင်းချောင်းတွေပါထွက်တယ်ပြီးရင်နောက်ဆုံးမှတော့ပါထွက်လဲဗီတူမင်လို့ခေါ်တဲ့ကတ်တရာဆီထွက်လာအိုက်ကတ်တရာဆီကတော့ဘာမှထပ်ပြီးတော့ထုံလို့မရတော့ဘူးနော်အင်ဂျင်ဝိုင်းလို့ gear ဝိုင်းလို့လဲအဲ့ဒီခေရမထွက်တာဟုတ်လားအကရုဝိုင်းကလည်းထွက်လာခရုဝိုင်းကို fractional distillation လုပ်ပြီးတော့သူ့အဆင့်အလိုက်အဆင့်အလိုက်အဆင့်အလိုက်ကိုလိုတာကိုထုတ်လာကိုလိုချင်တာကိုများများလိုချင်တာကိုထုတ် Gas လည်းထုတ်လို့ရတယ် Gas line ဆိုတော့ petrol လည်းထုတ်လို့ရတယ် diesel လည်းထုတ်လို့ရတယ်เนาะနောက်ကားတွေတင်ပေါ်တွေမှာ kerosene လည်းထုတ်လို့ရတယ်လင်း0ပါလို့ kerosene ဂျင်းန်0ပါလို့လည်းထုတ်လို့ရတယ် wax ဆိုတော့ဖျောင်းလည်းအဲ့ဒီကထွက်ပါတယ်အဲ့ဒါမျိုးထွက်တာကြီးအများကြီးပါเนาะပြီးတော့ engine oil နဲ့ gear oil တို့အစအဲ့လို oil တွေလည်းထွက်ပါတယ်ဟာအဲ့လိုအမျိုးမျိုးအဆင့်အဆင့် fractional distillation လုပ်ပြီးတော့ တို ट, ့ကျင်ဓာတ်တွေတစ်ခုချင်းတစ်ခုချင်းတစ်ခုချင်းဆွဲထုတ်ออกมาနောက်ဆုံးมาတော့ကတ်တရာဆိုပြီးတော့ကြံတယ်အဲ့ကတ်တရာကတော့ဘာမှတိတ်ပြီးတော့ထုတ်လို့မရတော့ဘူး long chain ဖြစ်သွားပြီ chemical ဖြစ်သွားတဲ့အတွေ့ပြုတ်ပွဲပိုလဲမလွယ်တော့အဲ့ဒီကောင် linkin ပြလိုက် linkin ပို့အတွေ့တွုံးလို့ရပါတယ်ဟုတ်လားအိုကေအဲ့ဒါတွေကိုထုတ်တယ်အဲ့ဒါတွေကဘယ်ရည်ထုတ်တာလဲ chemical ကနေထုတ်တဲ့အတွေ့သူ့ကို chemical energy လို့ခေါ်လို့ရပါတယ် force of few တွေကနေလာတာဖြစ်တဲ့အတွေ့ chemical energy လို့ပြောလို့ရပါတယ် force out ဆိုတော့ကြောက်ဖြစ်ယုတ်ကျင်းနေရနေဖြစ်သွားလောင်စားတယ်နောက်တစ်ခုရှိတယ် cool ဒါကခ ్రు ကွာအကြောင်းပြောတာအခု cool cool ကကြာတော့ကြောင်ပြီးတွေးလို့ခေါ်တယ်ကြောင်ပြီးတွေးရပါလဲဆိုတော့အဲ့ဒီတပင်းကြီးတွေတည်တဲ့အခါညီကြီးတွေကိုယောက်သွားပြီလာအဲ့ဒီတပင်းကြီးကကြောက်ဖြစ်သွားတယ် force out ဖြစ်သွားတယ်ဟုတ်လား force out ဆိုတော့ကြောက်ဖြစ်ယုတ်ကျင်းဖြစ်သွားတယ်ကြောက်ပြီးယုတ်ကျင်းဖြစ်သွားတော့အဲ့ဒီတပင်းကြီးတွေကြောက်ဖြစ်ယုတ်ကျင်းဖြစ်ပြီးတော့ညီကြီးရဲ့ဖီအားနဲ့ဗာနေသူကျတော့တရဝတွေလို့အေးမပြောဘူးအခဲလိုက်ကြည် အဲဒါကြောင်မီသွေးရဖြစ်တာပဲအဲ့ကြောင်မီသွေးကရရမီသွေးနဲ့ဘာကွာလဲဆိုတော့ရရမီသွေးကတစ်သားကိုတဝက်တစ်ပြက်ဖောက်ထားတာကိုမီးသွေးလိုခေါ်တယ်။ခြောက်ကိုလိုခေါ်တော့ပေါ့တစ်သားကို wood ကိုတဝက်တစ်ပြက်ဖောက်ထားအပြည့်မဖောက်ထားဘူးမီးလောင်လွယ်အောင်တဝက်တစ်ပြက်ဖောက်ထားတာအဲ့ဒါကိုခြောက်ကိုလိုခေါ်တယ်။အခု cold ဆိုတဲ့ကြောင်မီသွေးကကြတော့တစ်သားပဲဒါပေမဲ့အဲ့တစ်သားကြောက်ဖြစ်ပြီးမှဖြစ်တော့တစ်သားအဲ့ဒီတော့အဲ့ဒီကြောင်မီသွေးကဘာကောင်းလဲဆိုတော့ ရှင်းရှင်းပြောရရင်တော့သူ့စီက energy ကရွရွတက်သားရွရွမီသွေးတဲ့ပုံများတယ်။ပြီးသွေးတို့ရွရွတက်သားတို့ရွရွမီသွေးတို့မီးရှုံရင်တိုက်ခနဲ့လောင်သွားတယ်။ချက်ချင်းကုန်သွားတယ်။သူ့ energy ထွက်တာချက်ချင်းထွက်တဲ့ချက်ချင်းကုန်သွားတယ်။ကြောင်ပြီးသွေးကမဟုတ်ပါဘူး။ကြောင်ပြီးသွေးကကြာကြာလောင်နေအပူကျင်းသူ့ထဲက heat က heat energy ကညံ့များနေတယ်။အဲအဲလောင်စာတွေကိုဆီအရတော့ဘာအနေနဲ့အရင်ပြောင်းလဲ။ heat အနေနဲ့အရင်ပြောင်းလဲ။လောင်စာတွေကိုမလုပ်နဲ့။ ဒီအနေနဲ့အရင်ပြောင်းတယ်ဥပမာအဲဟောပေါ့အဲဒီဇယ်ဟုတ်လားသို့မဟုတ်ဓာတ်ဆီမျာ न, းွားပြီတော့ဒီဇယ်သုံးတယ်ဒါမှမဟုတ်ကြောင်ပြီးသွေးပေါ့အဓိကတော့ကြောင်ပြီးသွေးသုံးတာများပါတယ်နော်ကြောင်ပြီးသွေးတို့ဓာတ်ဆီတို့ပက်ထရိုတို့သုံးတယ်အဒီဇယ်တို့သုံးတယ်ဟုတ်လားပါဝါစတေရှင်တွေရှိပါတယ်အဲ့ပါဝါစတေရှင်တွေကနေဘာလို့လဲပါဝါစတေရှင်အကြီးကြီးတွေထိုင်လိုက်တယ် ဒီအားလဲအစစ်လုံးလို့မရဘူးဟိုက်ဒရိုလျှပ်စစ်လုံးလို့မရတဲ့နေရာတွေမှာမဟုတ်လဲကက်မစ်ကောကနေပြီးတော့အစင်ကက်မစ်ကန်အနားကြီးကနေပြီးတော့ပံပြီး electrical energy chain နဲ့ power plant ကြီးေဆောက်လိုက်တယ်ေဆောက်ပြီးတော့ဘာလုံးလဲဆိုတော့အဲ့ဒီကောင်းတွေကိုမီးရှို့တယ် gas ကို gas <laughs> ဟဟလာဒါမှမဟုတ်ရင် petrol ဆို petrol ခြောက်ကိုဆိုခြောက်ကိုဒါမှမဟုတ် coal ဆို coal အဲ့ဒါတွေကိုမီးရှို့မီးချို့ပြီးတော့เบအောက်มาထားလဲဆိုတော့ boiler ကြီးေအောက်มาမီးရှို့တယ် boiler ကြီးကိုအပူပေးတယ် ဝိုင်းလာထဲမှာ봐ရှိလဲဆိုရေးရှိတယ်။ရေကိုအပူပေးရင်ဘာထွက်လဲဆိုရင်းငွေ့ငွေထွက်တယ်။အငွေ့တွေထွက်တယ်။အဲ့ဒီအငွေ့တွေကအပေါက်ကျဉ်းလေးနဲ့သွွားခိုင်းတဲ့အခါအငွေ့တွေကအောက်ကအရမ်းအပူပေးတဲ့အခါအငွေ့တွေကအတင်းတိုးထွက်ရတယ်။ထွက်တဲ့အခါအငွေ့မှာ pressure ပါလာတယ်၊တွန်းအားပါလာ။အဲ့ဒီရင်းငွေ့တွေကထွက်တဲ့အပေါက်နေရာမှာသူကဘာထားလိုက်တာလဲ။တာပိုင်ဒလတ်ကိုသွွားထားလိုက်တယ်။ဟိုရေကစက်လျက်စက်လုတ်သလိုပဲတာပိုင်ဒလတ်တည်း။အဲ့ဒီတာပိုင်ဒလတ်ပံကာတွေကိုသွွားထားလိုက်။ ဒီရေနွေးငွေတွေကတာပိုင်ဒလက်ကိုဖြတ်ပြီးတော့တွန်းထွက်တဲ့အတွေ့တာပိုင်ဒလက်ကရေနွေးရဲ့တွန်းရေနွေးငွေရဲ့တွန်းအားကြောင်း stem ရဲ့တွန်းအားကြောင်းလဲရပါဘို့တူပါဟုတ်ပြီနော်အဲ့ဒီတာပိုင်ဒလက်ရဲ့ဘန်ကာဒလက်တွေကိုတာပိုင်ဒလက်ပေါ့ဒလက်ပေါ့နော်အဲ့ဒီဒလက်တွေကိုတွန်းတဲ့အတွေ့အဲ့ဒလက်တွေကလဲလဲတော့ဒလက်တစ်ခုလဲွားရင်နောက်တစ်ခုရောက်လာတယ်နောက်တစ်ခုကိုတစ်ခါထပ်တွန်းနောက်တစ်ခုလဲတယ်နောက်တစ်ခုတတ်တွန်းနောက်တစ်ခုလဲတော့ထောက်လျှောက်လဲနေတာအဲ့ဒီလဲပတ်မှုကိုဘာနဲ့ပြတ်ဆက်လဲ generator နဲ့ပြန်ဆက်ပြီးတော့ electricity ပြန်ထုပ်ပြန်အဲ့လိုထိုးရတာဟုတ်ပြီနော်အဲ့တော့အဓိကကတော့ဘာလဲအဓိကပြောင်းရတာကဘာပြောင်းရသလဲဆိုတော့ဒီဟိုပါပေါ့ forsat tube လေးကိုမီးရှို့လာ electricity ထုတ်ခြင်းမီးရှို့မီးရှို့ပြီးဘာလုပ်လဲ wire တွေကိုစူခိုင်းတယ် wire တွေစူခိုင်းပြီးတော့မှနောက်ကတာပိုင်ကိုရေနှွေးငွဲ့လေခိုင်းတယ် အဲ့ဒီနီးပဲသုံး။အင်ဂျင်တော့ဘာလို့ကြာတော့မတူတော့ဘူး။အင်ဂျင်ကြာတော့ electricity တူပြန်မထုတ်တော့ဘူးသူက။ kinetic energy ဓာတ်ရိုက်ထုတ်ခိုင်းတာ။အဲ့တော့သူကြာတော့ heat ကဘာလဲ? waste energy ဖြစ်တယ်။ဒီမှာကတော့ heat က waste မဖြစ်ဘူး။ heat လို့လာသူက။အပြေဝ heat ရလေပူကောင်းလေပဲ။အပူပေးနိုင်လေပူကောင်းလေပဲ။အဲ့တော့ nuclear power station လေအဲ heat ထုတ်တာပဲ။ဒါပေမဲ့ nuclear power station ကြာတော့ဘာกว่าလဲဆိုတော့ တူကလောင်စာ fuel ကအများကြီးမလိုဘူး fuel နည်းနည်းနဲ့နှစ်ပေါင်းများစွာထုတ်လို့ရတယ်ဒါကြောင့်မလို့ nuclear power station ကို expensive တော့ဖြစ်တယ်ဒါပေမဲ့ nuclear power station ကြီးเนาะတူကဗာလဲဆိုတော့ဟိုလောင်စာနည်းနည်းထည့်ပြီးတော့ကိုတုံးချင်တဲ့ energy အများကြီးထုတ်လို့ရတဲ့အတွက်တူကတွက်ချေခိုက်တယ်ဒါပေမဲ့တီဆောက်တဲ့ဈေးကြီးကြတော့ဈေးအများကြီး ဂျိုဂျိုပါဝါပလန့်တွေတိကျောက်တဲ့ဇီးိတ်နော်ပါဝါပလန့်တွေတိကျောက်တယ်ဩဒီဇယ်ဓာတ်ဆီဂျိုသုံးတဲ့ပါဝါပလန့်တွေဟိုက်ဒရိုဟိုက်ဒရိုလျှပ်စစ်ကလည်းပါဝါပလန့်ကပါလေကုံထုံးလို့မှုသိပ်မရှိဘူး तू ကရေအားနဲ့လုတ်တဲ့အဲ့အတွက်သူ့မှာကုံကြစီအရန်မများတော့ဘူးသူ့ကုံကြစီကပါလေအဲစဆောက်ခါစားမှာအရန်ကုံကြစီများတယ်ဒမ်နေဆောက်ရမယ်ဟုတ်လားပြီးတော့အဲ့စက်တွေတည်ရမယ်နေရာလည်းရွေးရသေးတယ်သူ့နေရာဒီလို မြင့်မြင့်ညင်းတဲ့နေရာမှာရှိတဲ့ရေလောင်ကန်မျိုးရှိမှသုံးလို့ရပါတယ်။မဟုတ်လို့သုံးလို့မရပါဘူး။ဟုတ်ပြီနော်။အဲ့တော့တို့ကကြတော့ဗါလဲ expensive ဖြစ်တယ်။ nuclear power station ။ nuclear power station ဆိုတာအလဲဗါလဲဆိုတော့နောက်မှသင်ရပါမယ်။ nucleus အဲမှာရှိတဲ့ဟာလားဒီဟိုအတွေကို nucleus အဲမှာရှိတဲ့ proton နဲ့ neutron ကိုခွဲထုတ်လိုက်တာ။ခွဲထုတ်လိုက်တဲ့အဲ့အတွက်သူကဗားထွက်လာလဲဆိုတော့ many energy large amount of energy ထွက်လာအဲ့ဒီ energy က heat ပဲအဲ့ဒီ heat ကိုပဲပါလို့လေ why လာအောင်အပူပေးပြီးတော့တာဘိုင်ဒလက်တွေကိုလေခိုင်းတာ steam နဲ့လေခိုင်းတာပါပဲ nuclear power station ဒါပေမ e. um so um ဲ့ nuclear ကတော့ဗာဖြစ်လေဥပမာ uranium တရောင်ထည့်ထားလို့ရှင်နှစ်ပေါင်းများစွာတုံးလို့ရတယ် uranium ဘလောက် kg ဆိုပြီးထည့်လိုက်အဲ့ kg ကနှစ်ပေါင်းများစွာတုံးလို့ရတယ်တော်တော်နဲ့မကုန်သွားသလိုအဲ့ဒီកောင်ကဗာဖြစ်လေ energy ကဇက်တန်နှစ်ပေါင်းများစွာထွက်နေပါ တော်ပြောခြင်းလားเนาะဒါနျူကလ িয়ার ပါဝါစတေရှင်ဟုတ်လားအဲ့တော့အဲ့ဒီកောင်នីရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ fossil fuel တွေဟုတ်လား fossil fuel တွေကိုအဓိကစီရတို့အခုသုံးနေတာ fossil fuel ကိုသုံးနေတာအဲ့ဒီកောင်တွေကနေတဆင့် chemical energy ਆਂ နေပါလို့ね electric energy ကိုပြောင်းနေပြီးတော့ electric energy ကနေတဆင့်စိုက်တာပြောင်းလို့ရပြီ electric ရရင်တော့မဲစိုက်တာလောက်လို့ရပါဘို့လို့ね electrical energy to other energy changing လုပ်ပေးတဲ့ device တွေอ่ะမင်းတို့မှာအများကြီးဥပမာ TV နဲ့ချိန်တယ် electrical energy to light energy and sound energy computer နဲ့ချိန်တယ် electrical energy to light energy and sound energy ပဲ computer နဲ့ချိန်လေမီးလုံးထွန်းတယ် electrical energy to light energy ဟုတ်ပြီနော်တခြားဟာတွေလည်းအများကြီးတွန်းလို့ရတယ်နော်အဝိျော်ဆက် electrical energy to kinetic energy kinetic ဆိုတာ wishots ya le pat de u sa ha la pido hya sit mi bo electrical energy to heat energy ပြောင်းပြောင်းတာသမိုင်း energy ပြောင်းပြောင်းတာ electrical ကနေပြီးတော့ဆရာတို့က electrical ကရှင်းရှင်းပြောင်းတခြား energy ကိုပြောင်းရတာအလွယ်ဆုံးနီးလန်းလို့ဖြင့်ကြအခုသိပ်ပံပညာအရတော့ electrical energy အရင်ထုတ်လိုက်တယ် electrical energy ကနေပြီးတော့တခြား energy ပြောင်းတာဒါပေမဲ့ဒီစွမ်းအင်တွေအကုန်လုံးက universe ထဲမှာပါ constant ပဲ သွ ான் အင်ဒီတခုနဲ့တခုပဲချင်းလို့ရတယ်သွမ်အင်ကိုဖန်ပြီးလို့လည်းမရဘူးဖြက်စီးလို့လည်းမရဘူး energy cannot be destroyed or created it can be change one form to another ဒါပဲ energy တခုနဲ့နောက်တခုပဲပြောင်းလို့ရပါတယ် energy ဒီမပါလို့လည်းမရဘူးကိုယ်တိုင်းဖန်ပြီးလို့မရသလိုဖြက်စီးပြက်လို့လည်းမရပါဘူး energy ပျောက်သွားလဲဆိုတာမရှိပါဘူးဟုတ်ပြီနော် အခုဆရာပြောနေတဲ့ sound energy အပန်နေပေါ့အဲ့အပန်နေကဆရာရဲ့နှာခမ်း movement လောက်တဲ့အနေရနေလာတာပါအဲ့နှာခမ် र, း movement ကဘလိ र, ု र, ့လုံးနိုင်ကြလဲအဆဆရတယ်လीအဆမဆရင်အပန်တော်ထွက်နိုင်မှာမဟုတ်ဘူးအဆဆရတယ် chemical energy စားပြီးရတယ် chemical energy storage လောက်လိုက်တယ်ဆရာစီမှာဆရာဆရာမအဲ့ storage energy ကိုပြန်သုံးပြီးတော့ပါလို့လေ movement energy သို့မဟုတ် kinetic energy အဖြစ်ပစ္စတ်ကကြွသားတွေကိုထုတ်ကိ ထုပ်ပီးတဲ့အခါအပံအိုးတွေပါနေအပံထွက်လာထွက်လာတာ sound energy အနေနဲ့ထွက်လာတာအဲ sound energy ကခဏနေလေထဲမှာပျောက်သွားလာမပျောက်ဘူးလေထဲမှာလှိုင်းအနေနဲ့လျှောက်သွားနေတာပျောက်သွားတာတူမရှိပါဘူးမပျောက်ပါဘူးဒါပေမဲ့ပြန်ဖမ်းလို့တော့မရဘူးတချို့ energy တွေကဘယ်ဟုတ်ပါသွားလဲအာကာသထဲကိုလွင့်စင်နေတဲ့အချိန်မှာအဲ energy တွေကအကုန်လုံးကပါသွားတာတဏီကုံကြားထားတဲ့အပံအပံပြီးရင်ကားတွေကထွက်တဲ့ထစ်အဲ energy တွေကလေထဲမှာပြန်ပြန်နေပြီးတော့ အာကာတာလေးကိုလွင်နေအခါအချို့ကလ ano ုံသွားအာကာတာလေးလွင်သွားတဲ့အာကာတာလေးကိုစွန့်ဝင်ဖြာထွက်တယ်ပေါ့အဲတော့နေရောင်ကြီးကစွန့်ဝင်နေရလဲရနေတဲ့ဒီဘက်ကပြန်ထုံးလိုက်တဲ့စွန့်ဝင်တွေကလည်းဖြာထွက်နေတာပဲတွားနေတာပဲဟုတ်အဲကကဘာမျိုးပြေမမောအိုက်စွန့်အိုက် energy တွေမရှိဘူးရှိသေးတာပဲအိုက် energy တွေကပတ်နေတာပဲကဘာဒါကိုပြောချင်တာပါနော်အဲတော့ energy ကပျောက်ပြယ်သွားတယ်ဆိုတော့မရှိပါဘူး energy ကိုဖန်တီးလို့လည်းမရဘူးဖြည့်ဆည်းလို့လည်းမရဘူး one found to another ပဲချိတ်ပေးလို့ရပါတယ်အဲချိတ်တဲ့နီလန်အသိပ္ပံမိညာပါ ဟုတ်ပြီနော်အဲ့တော့အောက်မှာ nuclear energy ဆိုတာပါလာပါပြီ and let no an electric current is a good way to of the transferring energy from one place to another it carry electrical energy တဲ့ when the current flow through a component such as a heater it gives a sum of its energy အဲ့တော့သူပြောချင်တာကဒါပါလေဆို electrical အဖြစ်ရှားလို့ဘာလို့ပြောင်းပြောင်းလဲတခြား energy ပြောင်းပြီးတည်သွားလို့မရဘူးမလွယ်ဘူး အခြား energy တွေအပံကိုထုတ်သွားလို့လည်းမရပါဘူးအပံကို package လုပ်ပြီးထုတ်သွားလို့မရဘူး packing လုပ်ပြီးထုတ်သွားလို့မရသလို heat ကိုလည်း packing ယူသွားလို့မရပါဘူး electrical energy ကိုလည်း packing တော့ထုတ်လို့မရဘူးသို့တော့ဗါလဲမီးကြိုးနဲ့ပို့လို့ရတယ် wire နဲ့ပို့လို့ရတယ်တနေရာနဲ့တနေရာကို transport လုပ်ပြီးလို့ရတယ်အခုဗါလဲရားလေးရစ်ကနေပြီးတော့ဗိုင်းတယ်အဲအများကြီးပဲ file လုပ်ရင်ဒီအများကြီးထောင်ထားတယ်တိုင်ကြီးနော်တာဝါတိုင်ကြီးဒါအားပေးတိုင်ကြီးထောင်ထားတယ် တားဒါအပေးကြိုးသွားတဲ့တာဝါကြီးကြီးထောင်ထားတယ်အဲ့ဒီကနေကြိုးကြီးတွေသွားကြိုးကြီးတွေသွားပြီးလိုအပ်တဲ့ညို့ကိုရောက်ပြီးဆိုမှအဲ့ညို့မှာလိုအပ်တဲ့လောက်ခွဲပေးတယ်နောက်တစ်မျိုးကိုတစ်ခါဆက်သွားတယ်နောက်တစ်မျိုးမှာလိုအပ်သွားတယ်ဒါမှမဟုတ်မင်းတို့ဓာတ်တိုင်တွေတွေ့နေရကြိုးနဲ့ကယ်ရီလုသွားတာအဲဒါ Electrical Energy ကကိုတိုင်းထုတ်ပို့ပြီးတော့ထမ်းပို့ပြီးသယ်သွားစရာမလိုပါဘူးကြိုးကနေလွှတ်လွှတ်ရတဲ့အတွေ့ Electrical Energy ကကောင်းနေတယ်နော် Electrical Energy က transport လုပ်ရတာလွယ်နေတယ်ဗျ Not a nuclear energy. A close relation of chemical energy is the nuclear energy. Uranium is an example of a nuclear fuel, which is a storage of nuclear energy. All radioactive materials are also stores of nuclear energy. In these substances, the energy is stored in the nucleus of the atom. The tiny positive charge core of the atom. a nuclear power station is designed to release the nuclear energy stored in uranium. အဲ့တော့ nuclear energy ဆိုတာဘာလဲ? nuclear energy ဆ you know? ိ you know? ုတာဒီဟုတ်ပြီနော် radioactive ဖြစ်သောဟုတ်ပြီနော် radioactive ဖြစ်သော material တွေအကုန်လုံးကို nuclear energy ရှိတဲ့ material တွေလို့သတ်မှတ်လို့ရပါတယ်။ radioactive ဖြစ်လို့ရှိရင်သူတို့ကိုမာလို့လို့ရတယ်။လွယ်လွယ်ဖြုတ်ခွဲလို့ရတယ်။သူတို့ရဲ့ nucleus ကို nucleus ထဲမှာတို့မှာ positive charge တွေပါတယ်ပြီးရ Positive negative မရှိတော့ neutron တွေပါပါတယ်အဲဒီ positive charge တွေဟုတ်လားအဲ့ဒီ charge တွေကိုဖြုတ်ခွဲပလိုက်တာဖြစ်ပါတယ်အဲဒီတော့ nucleus ပြိုကွဲသွားတဲ့အခါပါထွက်လဲဆို Energy တွေ release လုပ်ပါတယ်အဲ့ဒီ energy ကိုယူပြီးသုံးတာဖြစ်ပါတယ် nuclear reaction อ่ะအဲ့တော့ nuclear energy ဆိုတာဥပမာအားဖြင့် uranium ပေါ့သူပြောနေတာ uranium ဆိုတာ အလေးလံဆုံးတတ်ထုတွေထဲမှာပါတဲ့ဟာပါရေဒီယိုအက်တစ်သိပ်ဖြစ်ပါတယ်ဒီတိုင်းလူတွေကင်လို့ရှင့်အန်တီရဖြစ်ပါတယ်ကင်ဆာဖြစ်စီပါတယ်ရေဒီယိုအက်တစ်ဖြစ်တဲ့အရာအားလုံးဟာလူ human ဗောလူတွေရဲ့ human cell တွေဖွားလားဒါမှမဟုတ်ရေတရဝတွေရဲ့ animal cell တွေကို destroy ဖြစ်စီပါတယ်ပျက်စီးစီပါအဲ့တော့အဲ့ဒါတွေကိုဒီတိုင်းကင်လို့မရပါဘူးအကာအွယ်ဝတ်စုံကြီးနဲ့ကင်ရပါအဲ့ဒီယူရီနီယန်ကနေပြီးတော့တဆင့်ပါထုတ်ပါတယ် အဲရေဒီယိုအက်တစ်မာတီရီယာကနေတဆင်ဖျူးထုတ်တာပါနျူကလီယားအနားဂျီထုတ်တာပါထုတ်ပြီးတော့အဲ့ဒီကနေပါထွက်လာလဲဆိုတော့ဒီအဓိကထွက်တဲ့အနားဂျီကဟစ်ပါအဲ့ဒီကနေထွက်တဲ့ဟစ်အနားဂျီကိုနျူကလီယားအနားဂျီတူဟစ်အနားဂျီဟစ်အနားဂျီတူအီလက်ထရစ်အနားဂျီအီလက်ထရစ်အနားဂျီတူအာသာအနားဂျီကန်ဘီချိန်းတာပဲအဲ့လိုသဘောမျိုးအဲ့တော့နျူကလီယားအနားဂျီဆိုတာယူရီနီယံတို့ဘာလို့လို့ရေဒီယိုအက်တစ်ဖြစ်တဲ့မာတီရီယာတွေကနေတဆင်ထုတ်တာဖြစ်ပါတယ် if the stretch a rubber band it becomes a stored strain energy oh rubber band ကိုမဆွဲထားဘူးမဟုတ်လေးခွသရေကွင်းကိုဆွဲရင်ဆွဲမဆွဲရင်လေးခွကိုဆွဲထားတယ်ဒါမှမဟုတ် bodan arrow ကိုဆွဲထားတယ်အဲ့ဒါဆိုရင် storage energy ပုံနေပြီမင်းလက်လွှတ်လိုက်တာနဲ့ release ဖြစ်ပြီးတော့မြားတံထွက်သွားမယ်လေးခွမှာဆိုလို့ရှိရင်လည်းဂဲလုံးတွေပါလေလောက်စက်လုံးတွေပါထဲထားအဲ့လောက်စက်လုံးကအချိန်နဲ့ထွက်သွားမယ်သရေပင်ဆိုလို့ရှိရင်လည်းမင်းလွှတ်လိုက်တာနဲ့ပဲပြီတော့သရေပင်ကအချိန်နဲ့ရှိ့ကိုပြေးသွားမယ်အဲ့ဒီအတွက် energy ဆွဲလိုက်ကလေးက energy ရ storage ဖြစ်သွားပါပြီအရှိတ်ကိုထွက်ဖို့ညင်များတင်းတင်းဆွဲလေ energy ပိုများလေပဲပေါ့ဘိုး and arrow လည်းဓာပဲဟာလားဘိုးမှာပါတဲ့ဗာဖြစ်လေတရေကျိုးနဲ့ arrow ရရဲ့ခင်နဲ့တိပြီးတော့ဗာလို့ဆွဲတာဆွဲပြီးမှလွှတ်ပေးလိုက်တဲ့အခါဒီ strain energy ကနေပြီးတော့ဗာလို့လဲတွန်းပေးလိုက်တဲ့အတွက် arrow က kinetic energy ရသွားပြီးတော့အဝေးကိုပြေးထွက်သွားပြီးတော့ပို့ပစ်ချင်တဲ့ target တစ်ခုကိုအမှန်သွားတဲ့သဘောပါပဲ နော်အဲ့ဒါကိုဘာလို့ခေါ်လဲအဲ့ဒါကိုကျတော့ strain energy လို့ခေါ်ပါဗါတယ် storage energy ပါပဲသူကလဲ energy ကို store လုပ်လိုက်တာအမြင့်တနေရာမဟုတ်ဘဲနဲ့ elastic object ယုံကန်နိုင်တဲ့ object တစ်ခုခုကိုဆွဲပြီးတော့ယုံအောင်လုတ်ပြီးတော့လွှတ်လိုက်တာ spring နဲ့ဒီလိုပဲဆွဲဆန့်ပြီးတော့မှလွှတ်ပေးလဲ spring ရအောင်ဘုန်းဆိုရှိအောင်ပန်းပါဒီလိုပေါ့ပါပဲဟုတ်ပြီနော် the band can give its energy to a paper pellet and send it flying across the room hla paper pellet so that means satfulay klei lou lai lou pi raw alaw khaw khaw pi raw ba lou lai tay yin ma tat tat pi raw pit yin ti yaw ti yaw pi lo ma ya u la ya de na le na de hla byar paper pellet ko away wo yauk si ma le strain energy is the energy stored by an object that is stringed or scraped in an electric way

ဘောစီလေးနဲ့ပြီတွန်းပြီးတော့လက်မှာအဖက်မှာအမာခံထားအမာခံမှာတွန်းလိုက်တွန်းပြီးတော့စပရင်ကိုအဲ့ဘောစီလေးနဲ့သိထားပြီးရင်လွှတ်လိုက်တာနဲ့စပရင်က original form ပြန်ရောက်သွားပြီးတော့ဒီဘောစီကိုတွန်းထုတ်လိုက်ရင်ဘောစီကရှစ်ကိုပြေးထွက်တော့ဗောဒီသဘောမျိုးပြောတာပါစပရင်ရဲ့ကံအားအဲ့လိုမျိုး squeaks လို့တည်းဒုံးမဟုတ် stretch လို့တည်းအဲ့ဒီကနေပြီးတော့ elastic <laughs> object ကနေပြီးတော့ကန်တဲ့အားကိုယူပြီးတော့သုံးတာကိုပြောချင်တာပါအဲ့ဒီကောင်ကကြတော့ဗာလဲ strain energy ပါ <laughs> the meta spring of a, of a car are uh, constantly storing and releasing elastic energy as the car travels around. Meta spring of a car are constantly storing and releasing elastic energy as the car traveling around so that the occupants have a smoother ride. ဘာ၄မှာလဲဒီပင်စတင်တော့ဘာလို့ထဲမှာလေပင်စတင်နေပါတော့တယ်မှာဘာလို့ပါတာပဲဘာ၄ပါလဲဆိုတော့စပရင်နေပါတယ်ဒါပေမဲ့မင်းတို့ကစကားတဲ့ကားတွေဘာတွေကိုကြည့်ရင်စပရင်လေးနေဘာလို့ပြီးလဲစင်းပြီးလိုက်တယ်တံပတ်ချက်ပြီးလဲအဲ့တံပတ်ခလီးကကိုယ်ကချက်ပြီးလိုက်ပြီးပြုတ်လိုက်တဲ့အခါတံပတ်ခလီးကယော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 ွားတယ်အဲ့ယောတဲ့နှုံနေကားဘင်းကိုလိုက်ပြီးတော့လဲဖို့အတွက်တက်ပြီးထားတယ်ကားဘင်းလေးရဲလဲလဲလဲပြီးအဝေးကိုထွက် အဲ့အော်ဗမာလေးတုံးလေးဆိုတော့ဟိုကနာယီတွေမှာဗါလဲမင်းတို့ဟိုတံပတ်နာယီလို့ခေါ်ပါတယ်နော်တံပတ်ပေးရတဲ့နာယီတံပတ်ကျိုးတင်းနေအောင်ပေးလိုက်ပြီးလို့ရှင့်လွှတ်လိုက်ပြီးအဲတံပတ်ကျိုးကဖြည်းဖြည်းချင်းယော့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 အဲယော့တဲ့အားနဲ့ပါဖြစ်တယ်တံပတ်ကျိုးတင်းနေရကနေပြန်ယော့တဲ့အားနဲ့အလွတ်လွတ်နော်ဒီနာယီလက်တံအလွတ်လွတ်ဒီလိုပဲကားလေးတွေခလေးတွေကစားတဲ့ကားလေးတွေလည်းတံပတ်တင်းပေးလိုက်ဒါမှမဟုတ်အယုတ်ခလေးတွေတံပတ်တင်းပေးလိုက်အဲတံပတ်ကအချိပြင်းနဲ့ ကြက <laughs> ်နေအောင်လှုပ်ထားပြီးမှပြန်ပြီးတော့တဖြည်းဖြည်းနဲ့ပြန်လေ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 ထွက်လာတယ်။အဲလေထွက်တဲ့အောက်ယူပြီးတော့6နာရီနဲ့တက်ပေးထားတဲ့အခါတို့မဟုတ်ဘိန်းနဲ့တက်ပေးထားတဲ့အခါအယုတ်ကလေးတွေရှစ်ဦးသွားတယ်။ဒါမှမဟုတ်ကားလေးရက်ရှစ်ဦးယူရတယ်။အဲတန်ဘက်ကုံရက်သွားတော့ပေါ့။ဒီသဘောပါပဲ။ A wind up clocks do energy there in the spring there which is the energy source the need to keep is mechanism operating hah ah so that is that after a while it will be clock it will be. that thing will be able to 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 be able you are given energy to its atoms hola အဲ့တော့အရာဝတ္ထုတစ်ခုကိုမအပူပေးရင်အဲ့အရာဝတ္ထုရဲ့ atom တွေကိုအပူပေးတာနဲ့တူတူပါပဲ the energy stored in a hot object is called internal energy ဟော hot object ထဲမှာ energy မဝင်သွားဘူးလားဝင်သွားတယ်အဲ့ဒါကိုဘာလို့ခေါ်လဲအဲ့ object မှာ store လုပ်ထားတဲ့ internal energy လို့ခေါ်လို့ရပါတယ် we can picture the atom of a hot object jangling rapidly about no ငါတို့ပုံစွဲကြည့်လို့ရတယ်ပြောရရင်တော့အရာဝတ္ထုတစ်ခုကိုအပူပေးလိုက်တဲ့ဆိုတာသူ့ထဲကရှိတဲ့ atom လေးတွေကို vibrate ဖြစ်အောင်လုပ်တဲ့သဘောပါပဲ atom လေးတွေကအစတုန်းက vibrate နည်းနည်းလေးပဲဖြစ်တယ်အပူချိန်လေးညာရော vibrate အများကြီးဖြစ်လာတစ်ခါထပ်ပြီးတော့အပူချိန်ထပ်ရလေးပိုပြီး more vibrate ဖြစ်လေပဲအဲ့လိုပြောချင်တာပါ we can no အဲ့ဒါကိုငါတို့ပစ်ချက်ဆွဲလို့ရတယ် they are a lot of they have a lot of energy this picture is developed further in chapter 9 chapter 9မှာအဲ့ဒီ picture ကြီးပြထားတယ်ဆိုတော့အဲ့ဒီမှာ solid liquid gas တွေเนี่ยဘယ်လိုအပြောင်းလဲလဲဘာလဲဒီ atom တွေဘယ်လိုလှုပ်ရှားလဲပြထားတယ်ဟုတ်ရှိပါတယ် if you get close to a hot object you may feel the thermal energy thermal heat energy coming from it ဟုတ်လားမင်းအ යන් ပူတဲ့အရာတစ်ခုရဲ့အနားကိုကပ်သွားရင်မင်းဟိုအပူရှိန်ထတာမင်းခံစားရလိမ့်မယ် this is energy traveling from a hotter object to cooler one ဒါဆိုရင်သိရပြီ energy က hotter energy က cooler ဖြစ်တဲ့ energy ကို fit the season လဲဆိုတာမသိရပါဘူးဟုတ်ပြီနော် the different way with in which this can happen are described in chapter 11နောက်တဲ့နီးတွေရှိပါသေးတယ်เนาะအဲ့နီးမဟုတ်ပဲねနောက်နီးတွေအများကြီးရှိသေးတယ် different way တွေရှိသေးတယ် energy transfer heat energy transfer တွေက chapter 11မှာသင်ပါလိမ့်မယ် very hot object glow brightly they are given out light energy light radiates outwards or around the hot object အရန်ပူလာတဲ့အရာဝတ္ထုတွေကဘာဖြစ်လဲ။အံအိုးမီးဖိုဝင်ပဲဖြစ်ဖြစ်ဖွဲ့လိုက်ရင်ဘာဖြစ်လဲ။မီးရဲပြီးအလင်းမထွက်လာထွက်လာတယ်အဲ့ဒါကိုပြောချင်တာ ပူတဲ့အရာဝတ္ထုတွေက light energy ထုတ်ပါတယ်။အရင် hot ဖြစ်သွားရင် light energy ထုတ်တယ်လို့ပြောကြင်တာပါ။ Another way there in which energy can be transferred to an object rounding as the is sound energy no တခြား energy တမျိုးရှိတယ်အဲ့ဒါပါလဲ sound energy and electric current brings electric energy to a loudspeaker sound energy and some thermal energy are produced oh loudspeaker အဲ့ဒါကို봐ထည့်လိုက်လေ electricity ထည့်ပေးလိုက်တာနဲ့ electricity ကနေပြီးတော့အလုတ်လုပ်ပြီးတော့ဖြစ်သွားတယ်အဲအပန်ထွက်လာတာစောင်း energy ထွက်လာတာပြီးတော့ heat energy လည်းနည်းနည်းတော့ထွက်ပါလေ energy store တဲ့ energy transfer เ no? นาะ energy သိမ်းဆည်းခြင်း energy ပြောင်းလဲခြင်းတနည်းအားဖြင့်တနည်းအားကိုပြောင်းပေးခြင်း energy can be stored in an object or it can be transferred from one object to another energy อ่ะ object ตัวเนี้ยมา store เอาถ aas ะโลยัดะโล ice energy ကိုတခြားတစ်ခုခုကိုလည်းပဲလောက်ໄປလို့ရတယ် transport လောက်ໄປလို့ရတယ်ကုပြောင်းໄປလို့ရပါတယ်เนาะမယုံလို့ရှင့်ဘာဖြစ်လဲ main container ကိုထဲမှာရှိတဲ့ energy ရှိတယ်အဲ့ဒီ energy ရှိတာကိုတခြားလူတယောက်ကိုကုပြောင်းလို့ရမရဘာလို့အိမ်မှာရှိတဲ့လူတယောက်ကိုပြစ်ပြီးတွန်းလိုက်သူပြစ်လဲွားလိမ်မှာ main energy ကိုသူ့ကိုပဲလောက်လဲ transport လောက်လဲထား तू อ่ะအစင်းနဲ့မဖြစ်တော့ဝုံးသို့ပြစ်လဲွား懂นะအဲ့ဒါပဲ အဲ့ဒါ energy transfer ဆိုတာအဲ့ဒါပဲကိုယ့်ခန္ဓာကိုယ်ထဲမှာ energy ကို store လုပ်ထားတဲ့အဲ့ energy သုံးပြီးတော့တခြားအရာကိုတခြားတစ်ယောက်ယောက်ကို transfer လုပ်ပေးလိုက်တဲ့ကိုယ့်ရဲ့ energy ကိုတွန်းထုတ်ပေးလိုက်တာအဲ့ဒီလိုသဘောမျိုးပဲဘောလုံးကိုကန်ခြင်းဆိုတာလည်းဒါပဲကိုယ့်ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့ storage energy ကိုဘောလုံးပေါ်ကိုတက်ရောက်ပေးလိုက်တာဘောလုံးစီကို energy ရောက်သွားတဲ့အတွက်ဘောလုံးက kinetic energy ရောက်ပြီးရပြီးတော့ပတ်ပြေးတာအဝေးကိုထွက်သွားတယ်အဲ့တော့သူ့ကိုပေးလိုက်တဲ့ energy ကမင်းမှာပဲရောက်သွားစုံစုံတော့လာပေါ့ loss ဖြစ်သွ o, ားတာပေါ့အဲ energy ကိုပြန်ဖြည့်ဖို့အတွက်မလှုံရှားနိုင်တဲ့ဓာတ်တွေကို energy သုံးထားတာတွေကိုပြန်ဖြည့်ဖို့အတွက်မပါပြန်လို့ရအစားပြန်စားရအစားမဆိုင် energy မထုံနိုင်တော့ဘူးပေါ့ဒါပဲအဲတော့အစားတော့ဒီပါလဲ storage energy ကိုအတွက်လိုအပ်တာအစားတော့ Table 6.1 in the list the form of energy described above under two heading energy is to an energy transfer and energy transfer is the energy on the move from one place to another energy transfer ဆိုတာ place to one another တက်ခုကို energy ရွှေ့ရှားသွားတာရွှေ့ရှားသွားတာကိုပြောတာဖြစ်ပါတယ် energy storage ဆိုတာကတော့ energy အထဲမှာတိမ့်ထားတဲ့သိုလှောင်ထားတဲ့အရာကို energy store လို့ခေါ်တာပါ energy store kinetic energy gravitation potential energy chemical energy nuclear energy strain energy and internal energy တွေဖြစ်ပြီးတော့ energy transfer ဆိုတာကတော့ electrical energy ကိုသားမဲ့ energy ကို light energy, sound energy တို့ဒီ energy transfer လုပ်ခြင်းဖြစ်ပါတယ် transfer energy ဆိုတာ sound ကတနေရာနဲ့တနေရာကိုအတံអော်ပြေလို့ရတယ်လို့ electrical energy တနေရာနဲ့တနေရာကို transfer လုပ်လို့ရတယ်ဒီ energy ပူတဲ့အရာဝတ္ထုဘေးနားရောက်သွားရင်ပူပါပူလာတယ်သူက transfer လုပ်လို့ရပါတယ်ဒါမျိုးပြောတာ light energy နေရ light energy တွေကဘာအထိတောင်လာလို့ရပါတယ်ဒါကိုပြောချင်တာပါเนาะအဲ့ဒါ transfer လုပ်လို့ရတယ် energy can be transfer from one object to another to from one place to place. ဟုတ်ပြီနော် here are four different ways in which energy can be transfer. energy တွေကိုနီးလန်းလေးခုနဲ့မလုပ်လို့ရလေ transfer လုပ်လို့ရတယ်ဟုတ်လားပထမတစ်ခုက by force အားအားနဲ့ energy ရတခုနဲ့တနေရာနဲ့တနေရာကိုပို့တာ if you lift something you give it gravitation a potential energy you provide the force that lifts it gravitation a potential energy ရဖို့အတွက်အရာဝတ္ထုတစ်ခုကိုမင်းကအောက်ကနေမပြီးအပေါ်တင်ပေးရတယ်အဲ့တော့မင်း lift လုပ်ပြီးတော့အပေါ်ကိုတင်လိုက်တဲ့အတွက်တနေရာနေနောက်တနေရာကို force နဲ့သုံးပြီးတော့ energy ရအောင်လုပ်ပေးလိုက်တာဖြစ်တဲ့အတွက်အဲ့ဒီကောင် energy transfer ဖြစ်သွားပါတယ်လို့ပြောတာ alternative လေးပြန်လည်ပြောရမယ်ဆိုရင် you can that provide the force that needed to start something moving hold to khu khu ywe me so yin me ywe sha se chin de de me ma lo ya ah tong bi twan ar de you give it kinetic energy ah so kinetic energy pay lite de so paw ba one energy is transferred from one object to another by means of a force hold la energy transfer so da object to khu a ni now de khu wo force ne twan na aw pyo da we say that the force is doing work i force ကအလုပ်လုပ်တယ်လို့ပြောတာပေါ့ energy one object ကနေ another object တစ်ခုခုကိုပေးလိုက်လို့အဲ့ဒီ object ကရွေ့ရှားသွားတယ်ဆိုရင်အဲ့ဒါ doing work အလုပ်လုပ်တယ်လို့ခေါ်ပါလေ this is discussed in dt chapter 8မှာတင်မယ်နောက်တစ်ခုက heat ing we have already seen the hot object heat energy spread out from the hot object hot object ကနေ energy တွေဘယ်လို spread out လုပ်နေလဲဆိုတာမြင်သိပြီးသားလေ no matter how and good the insulation energy is transfer from a hot object to a cooler surrounding hola right. no no matter how good the insulation ဘလောက် insulation ဆိုတာအပူဖြာထွက်တာကိုအပူကူးပြောင်းတာကိုဘလောက် insulate လုပ်ထားတာအပြင်ကိုအပူကတော့ထွက်နေတာဥပမာဓာဘူးရေနွေးထည့်ထားတဲ့ဓာဘူးသူ့ကို insulate လုပ်ထားတာပဲ insulate ဆိုတာအပူကိုကာထားတာအပြင်မထွက်အောင်လို့အဲရေအေးမသွောင်းအောင်ဒါပေမဲ့ ရဲ့ရထားနှစ်ရထားအေးွာတာပဲ။ဘာဖြစ်လို့လဲ။ energy ကတော့ వే ကို spread out လုပ်နေမှာပဲ။ထွက်ပြန့်ထွက်နေတာပဲ။နီးနီးအမျိုးမျိုးနဲ့ပြန့်ထွက်နေတာနှေးတာနဲ့ мян တာပဲရှိတယ်။ဟုတ်ပြီနော်။အဲ့တော့ hot object ကနေပြီးတော့ cooler ဖြစ်တဲ့ surrounding ကိုတော့ energy ကအမြဲတမ်း energy ဒီ heat ဒီပါလေ။ပူသောနေရာကနေအေးသောနေရာကိုသွားပါတယ်။မှတ်ထားပါ။အဲ့ဒါကိုလည်း chapter 11မှာရှင်းပြထားပါတယ်။ chapter 11မှာ heat ကိုသင်ရမှာပါ။ high radiation or radiate ဆိုတာအပူဖြာထွက်ခြင်းလို့ခေါ်တာ radiation ဆိုတာ light radiates from the sun နေကနေ radiate လုတ်လိုက်လို့အပူရောအလင်းရောဘယ်လိုရောက်လာလဲကဘာရောက်လာတာ this is how energy is transfer from the sun to the earth some of the energy is also transfer in as the infrared and ultraviolet radiation infrared ဆိုတဲ့အနီအောက်ရောင်ခြည်ဒီ ultraviolet ဆိုတဲ့ခရမ်းလွန်ရောင်ခြည်နဲ့လေ transfer လုပ်လို့ရပါတယ်เนาะဟုတ်လား this is all form of electro electromagnetic radiation တ mm ွ hmm. electric mm ေဖ hmm. ြစ်ပါတယ်အဲ့ဒါအကုန်လုံးက electromagnetic radiation ဆိုတဲ့ classical light line ကြာထွတ်မှုတွေမှာပါပါတယ်အဲ့ဒါ chapter 15မှာဖြစ်ပါတယ်バイ इलेक्ट्रिसिटी इलेक्ट्रिसिटी နဲ့ပို့တာတော့မြန်လို့သိပြီးသားပါတဏီရနဲ့တဏီရကို wire ချိုးရနေသိဆင်းပို့တာပါ and electric current is a convenient way of transferring energy from place to place the electricity may be generated in a power station many kilometers away from the where the energy is required energy လိုအပ်တဲ့နေရာနဲ့ဟိုကီလိုမီတာဘောက်မြောင်များစွာနေရာမှာ power <inaudible> station <inaudible> no? ရှိတယ်အဲ့ဒါအားနေပြီးတော့လိုအပ်တဲ့နေရာကိုပို့ပေးတာဗားနဲ့ပို့လဲ wire ကြိုးတွေနဲ့ပို့ပေးလို့ရပါတယ် wire နဲ့เนาะအဲ့တော့ alternatively a touch battery touch pad เนาะ touch battery တဲ့ provide the energy တဲ့ need to a light above electricity で transfer the energy from the battery to the bulb this is combat in, K in 19, chapter in 90 chapter 90 chapter 90မှာလည်းပြထားပါလေအဲ့ဒါလေးเนาะ light bulb လင်းရဖို့အတွက်ဘာလုပ်လိုက်လဲ electric energy ကိုဟုတ်လားဘာဖြစ်ပြောင်းပေးလိုက်လဲ light energy ပြောင်းပေးတာဖြစ်ပါတယ် bulb ကိုရောက်သွားပြီးတော့ bulb ကပြီးလင်းလာတာ torch light ကိုပြောတာဒီကဲ အာလုံးပြီတော့ဒီနေ့ဒ <laughs> ီမှာပဲရက်ထားမှာ question မနေ့ဖြန်ညမှာပဲဖြေပါတော့မယ်ဒီနေ့အဲ့ဒါလေးပြန်ဖတ်ထားပြဟုတ်ပြီနော်သူကဒီခြေမှာအကုန်လုံးကအများသောအဖြစ်မပါမပါဦးလေ equation ရဲပါလေ equation ပါတော့ပါလေနောက်ပိုင်းမှာ ee တို့ ke တို့ဟုတ်လား efficiency တို့တို့အတွက် equation တွေပါပါတယ်တွက်ရချက်ရပါလေလောလောဆဲရတော့ပါလေအားလုံးက concept တွေကြီးပါအဲ့ဒါလေးကိုနားလည်အောင်နည်းနည်းလေးပြန်ပြီးတော့ကိုယ့်ဘာသာပြန်ဖတ်ကြည့်နော် question ကိုစမ်းပြီးဖြေကြည့်ရင်ဖြေကြည့်မနေ့ဖြန်ညရင်ဖြေရ ကြေ know, das ာက်တယ်အဲ့ဒါနဲ့အာနားလဲတာနဲ့ဆရာပြောပြတယ်ကိုက်ရလာမေးခွန်းကဘာအဲ့ဒါမျိုးပြအောင်လုပ်ကြည့်ပါအောက်မှာ question ရှိပါတယ်ခုနှစ်ခုရှိတယ်မနှဖန်ကြအောင်ပြောပြပါကဲ see you tomorrow uh, see you next week see you next week ဆရာအေးဟုတ်ပြီဟုတ်ပြီနော်ကဲဘဘဘဘဟုတ်ပါအုံးဆရာတိမ်နေကြရှာရှိလို့ဆရာဘေးသမီးလို့ ဟုတ်နိန me, so no ိရောဒီဟိုနံပါတ်9ရဲ့ဘီပါတော်တော်တင်းနားမလဲလို့ဆရာအဲနံပါတ်9ရဲ့ဘီပါသူမေးရတာဟိုအက်စတန်ရှင်းအကြန့်လော့ဂရစ်ကိုရှင်းနိုင်အောင်ဆရာဒါမှမဟုတ်တို့တို့ဆရာပုံလေးမှာကြာတော့အက်စတန်ရှင်းနေရဒီတောင်းယူ ਵੇਂ ਨੇ အဲ့အလျားတွေကခဏနေကိုယူပြီး3လာဆရာအဲ့ဘယ်လိုဖြစ်လို့လဲဆရာဟောနิวအက်စတန်ရှင်းတွေကအုပ်ဆောင်မယူ ਵੇਂ ਨੇ အလျားတွေကခဏနေကိုယူ3နဲ့ဆိုတာတမီးကတက်ပြီးဘာလားမလဲတမီး နှစ်လာမှာပေါ့သဘောပြောလာနှစ်နှစ်ပြီးရင်3လာမှာမဟုတ်ဘူးล่ะအဲ့ဒါ ਨੇ ဆွဲမှာဆွဲလို့ရမှာပေါ့တမီးရဲ့7နဲ့2နဲ့နှိပ်ရရတဲ့7ပဲဆိုရအဲ့တဏီကမတက်တော့လीတမီးရဲ့သဘောပေါက်လာမလားဟုတ်ဆီပထမ distance 1ဆိုရင်ဒုတိယ distance 3နောက် distance 5နောက် distance 9ခုနှစ်အဲ့လိုသုံးရမှာပေါ့ဒါပေမဲ့တစ်ခုနဲ့တစ်ခု꽌ဟက်ချက်ကတော့ extension ကတော့ဘယ်လောက်ပဲ2တွေ2တွေ2တွေပြပုံမှန်꽌ဝါတာမဟုတ်ဘူးလား เออだเจ้าไม่รู้ตู้แท้อ่ะอตัยตมิบาละชะพี่รออ้าลงซ้วยมาตัวนี้เผาะผิดตัดตัวมาเผาะตัดแต่กระแนนนี่ก็แท้ไปอ่ะนะเผาะทบออกเออตะคูเนี่ยตะคูบลากว่าแล้วสราวตมิไล่ไปแล้วไม่จำอ่ะไอ้ไอ้ชิบพี่รออะน่ะซ้วยอ่ะไม่เข้าป่าวตัวอคุ1ดกโหลด1นิวตันเทไลด1นิวตันเทไลดเดดิสแทน Y, distance, ab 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 2နျူတန်ထဲထဲ2နျူတန်ထဲတဲ့ distance 0ကနေပြန်တွက်ကြည့်ရအောင်သဘောပေါက်လားဟုတ်ဆက်အေးအဲ့လိုသွားတာဒါကြောင့်မလို့သူ့ထဲမှာရှိတဲ့ distance တွေကိုပဲယူပြီးတော့ပုံဆွဲသွားတာဖြစ်ပါတယ်အဲ့လိုဆွဲပြရတယ်သူ့ဇယားမှာပါတဲ့ distance တွေကိုပဲယူပြီးဆွဲရမှာတကယ်အဲ့လိုပြီးတော့မှာကိုကကော့ကော့အင်းဟိုနာမည်တက်တဲ့ခါကျတော့ extension extension လို့တက်မှာ length လို့တက်မှာအဲ့ extension method တ me. က်တယ် တူအဲ့ extension ဆိုတာတစ်ခုနဲ့တစ်ခုဘလောက်ွာွာဝားလဲလို့ तू ပြောခြင်းလို့ extension လို့ရေးထားတာသဘောပေါက်လားဟုတ်ဆရာအဲ့ဆို extension လို့တက်ပြီးတော့ဟိုဟာငဏန်းနေရာကြတော့ land နေရာဟာတွေယူရမှာပေါ့အဲဒါပေါ့ land နေရာဟာတွေပဲယူရမှာတမီးဟုတ်တယ်ဒါပေမဲ့ तू อ่ะ extension နဲ့ force နဲ့ဘယ်လို changing ဖြစ်တယ်လဲဆိုတော့ graph ဆွဲရတာဖြစ်တဲ့အတွက် extension ဆိုတဲ့စကားလုံးမပါလို့မရတာသဘောပေါက်လားပြောတာဟုတ်ဆရာ သူရဲ့ lens လို့တက်လို့မရတော့ဘူး extension လို့ပဲတက်ပေးဒါမှ extension ရဲ့ force နဲ့ changing ဘလိုဖြစ်တယ်လဲဆိုတာဆရာတို့အာ graph ကြည့်လို့ရတယ်ဘယ်လိုလဲ။ဒါအောင်လို့ extension လို့တက်တယ် lens လို့မတက်နိုင်တဲ့နေရာ။ဟုတ်ဆရာအနောက်တစ်ခုကဆရာနမစီမှာကျတော့အ extension force အဲဒီ25 newton လို့ပေးထားဆရာအဲ့ဒါကိုအဲ့ဒါကဟိုဆရာ3.215 around 3.207 by 2ဆိုအဲ့လိုတွက်ထားအဲ့ဘယ်လိုဖြစ်လို့အဲ့လိုတွက်လိုက်တာလဲဆရာ ออ oh, 25ဆိုတာတမိရယ်30နဲ့40じゃမဟုတ်ဘူးလား30နဲ့20နဲ့30じゃမဟုတ်ဘူးလားဟုတ်တယ်ဆရာအဲ့တော့20နဲ့30နဲ့နှစ်ခုရဲ့အကွာအဝေးကိုပေါင်းပြီးတော့နှစ်နဲ့စားလိုက်ရင် average မထွက်ဘူးလားဟုတ်ဟုတ်ထွက်တယ်ဆရာအဲ့လိုပဲ20နဲ့30နဲ့ပေါင်းပြီးတော့နှစ်နဲ့စားရင်25မထွက်ဘူးလားဟုတ်ထွက်တယ်ဆရာအေးအဲ့တော့25ရှိတဲ့နေရာဒီဘက်က20နဲ့30 ဂျားက20နဲ့30ဂျားက25ပေါ့အဲ့ဒါဆိုရင်ခိုးဘက်မှာလေ20မှာဘယ်လောက်30မှာဘယ်လောက်ဆိုလဲ distance ဂျားဥစားဒီအလေတဲ့တဲ့ဒီ25မှာဖြစ်တဲ့အလေတဲ့တဲ့မဟုတ်ဘူးလားဟုတ်အဲအဲ့ဒါကိုတွက်တာဥပမာပြောပြမယ်ခမီးတို့20နဲ့20 newton ဆွဲလိုက်တဲ့အခါမှာ2 cm လို့ထားလိုက်ဥပမာပြောပြတာ20 ဟလိုဟုတ်လားကြာလားတက်တီနျူတန်ချိတ်လိုက်ရင်2စင်တီမီတာဖြစ်သွားတယ်တက်တီနျူတန်နဲ့ချိတ်လိုက်거3စင်တီမီတာဖြစ်တယ်ဆိုရင်ဟုတ်ပြီနော်25နျူတန်ဆိုလို့ရှင်2.5စင်တီမီတာမဖြစ်ဘူးလားဒီစဉ်းစားကြည့်ဟုတ်လားမဟုတ်ဘူးဆက်အောင်ပြတ်သဘောပေါက်လားဟုတ်သဘောပေါက်တယ် เออดีโลเปียเป่านี่จิไล่พี่โลสวยท่าดีโลสวยท่าดีมา20นิวตันดีมา30นิวตันท่าบ่าหอบพี่เนาะอ๋อซอรี่ตะบี้โรเอ็กซ์เทนชั่นออกมาสวยดาว2ซม.နဲ့3ซม.လို့ท่าပါดีมาဘယ်လောက်20နิวတန်ဒီมา30နิวတန်မဟုတ်ဘူးလားသူကမြင်းอ่ะဒီလိုတက်သွားတာမဟုတ်ဘူးလားင်းဖြောက်20မှာ2 Ma, 3 3ဟ <laughs> <Hello? S 2> uh, ုတ hey, ်လ um. ားနားလဲလားမသိဘူးဟယ်လိုဟာဟယ်လိုအဲဟုတ်ပြီဒါဆိုရင်25ဆိုတာဒီ eletted တ um. ဲ့မဟုတ်လား25 newton ဆိုဘယ်မှာလဲဒီ eletted တဲ့မှာပဲပြင်ဖြစ်မှာဗောဒါကြောင့်မလို့เสียอ่ะบาลู 2စင်တီမီတာနဲ့3စင်တီမီတာနဲ့ပေါင်မီနှစ်နဲ့စားလိုက်တာဗော2.5စင်တီမီတာဗောဒီအလေတက်တဲ့2.5မှာကဖြစ်မှာဗောရှင်းနေတာနားလေလားဟာနားလေပါဆရာအေးအဲ့လိုတွက်တာဒါပဲ20မှာဘယ်လောက်စင်တီမီတာရှိလဲ30မှာဘယ်လောက်စင်တီမီတာရှိလဲ8စင်တီမီတာနှစ်ခုကိုပြန်ပေါင်မီနှစ်နဲ့စားလိုက်20နဲ့30ကြားမှာရှိတယ်25နျူတန်ရဲ့ extension ထွက so <st immun ization> <st> ်လာတ <st> ာဗောတော်ဗောပေါ့ပြီเนาะဟုတ်ဆရာအေးဟုတ်ပြီအေးဒီနေ့ဒီနေ့ဒီနေ့ဟာလေကြီးလဲနည်းနည်းတော့ပြန်ပြီးတော့ဖတ်ဖတ်ကြအောင်เนาะတမီးတို့အသာစာနည်းနည်းဖတ်နော်စာလိုက်ဖတ်နော်တမီးတို့တာတို့ဒီလားဟုတ်ဆရာနည်းနည်းလိုက်ဖတ်နားမလည်တဲ့စာပိုဒ်လေးရှိရင်ပြောမှာစာဖတ်ချင်းအပြင်ဗားရယွားလဲဆိုတော့မင်းတို့ဖြေတဲ့အခါကြာလို့ရှင့် sentence below ဖြင်းပေါင်းမလဲဆိုတဲ့ဟာစဉ်းစားတဲ့အခါ မင်းတ hey, ို့အတွက်အခွင့်အရေး chance ရလာလိမ့်ကြည်လား။เนาะဟုတ်အေးအဲ့တော့ကြိုးဝိုင်းရအောင်တော့ကွာ e scale လဲနည်းနည်းတော့ sentence ဖွက်ထားသွားတာပေါ့ကွာ e scale လဲတူးလာတာပေါ့စာလုံးတော့နည်းနည်းနားလေအဖတ်ကြည့်เนาะအဲ့လိုဖတ်ရင်ကိုယ်ရဲ့ english စာ scale လဲဟိုအဖြစ်တယ်။နောက်ရေးတဲ့အခါဘယ်လိုရေးရင်ကောင်းမလဲဆိုအိုင်ဒီယာမြင်မြန်ပေါ်တာပေါ့ကိုယ်ကောက်ရေးလို့ရတာပေါ့เนาะတချို့ concept တွေကဆရာတို့ကဘယ်လိုရေးလို့အလွတ်ကျက်ပြီးမတင်ပေးဘူး။ဒါကဟို မမအကြောင်းနေမှာ၁၀ခန်းလို့ကိုတန်းလို့ပါအဲ့အလွတ်ချက်ခိုင်းတယ်ဆရာတို့ကဒီမှာအလွတ်ချက်ဘို့မတင်ပြေးဘူးကိုအိုင်ဒီယာနဲ့ကိုဆန်တက်စ်ဖော်ပြီးရေးကြိုးပန်းမရှိဘူး no problem စံပါဆန်တက်စ်ပဲရေးရေးဘယ်လိုရေးရေးအဓိကကလိုချင်တဲ့ point ကိုရေးနိုင်ဖို့အရေးကြီးရတာပဲเนาะအဲ့ဒါကြောင့်မို့အဲ့စာလေးလိုက်ဖတ်ခိုင်းတာဖတ်တဲ့အခါရေးတာတားတာလေးတွေကိုကပြေးပြေးနဲ့ပို့ပြီးရင်ပါလာမယ်ကိုလဲရေးတဲ့အခါ smooth ဖြစ်လာတယ်အဲ့ကြောင့်ပါเนาะညဖတ်เนาะ okay